ဖြစ်တာမရှိပါဘူးလို့ဆိုတော့တော်များများဟာမတိကြတဲ့ခါကျတော့လုံးမလုံးပဲနဲ့ဖြစ်တာမရှိပါဘူးလို့ပြောတာပေါ့ဗျာ။ဥပမာဘယ်လိုပြောလို့ဆိုရင်တော့အဓိကလူတွေမှာယောက်ျားရဲ့မိန်းမရဲ့လို့မျိုးရှိတယ်လို့ပြောတယ်ပေါ့နော်။မတိရတဲ့အလုပ်ကတွေပြောဖြစ်လာတယ်ဆိုတာမျိုးလို့လည်းပေါ့ဗျာနော်။နောက်ဘဝကကံကြောက်ဖြစ်တယ်လို့ဆိုတာမျိုးပေါ့နော်။လူပြောနေတာနော်။
เอ้ยเอาจะไม่หวั่นนะคู่โยกันนี่แหละคือรู้สึกแล้วแม่นั่นเลยเนาะว่ากับมวยมวยกินอ่ะพอว่าเราไม่พิวเกเรแค่หันนี่พิสติอาลุตุลุยอดามอบยาแล้วเราโดดโดดยิ่งกูสุดจังอยู่อ่ะแม่ปุ๊บเดินขี่เลยอย่างเนาะแต่เราสุดจังไหนเนี่ยเนี่ยทำชีวะอย่างเนาะเอาไปลุยลงลุยลุยเสีย ยาจ้าพี่ตาดีฮะตัวก็ตัวยาจ้าพี่ละไม่ว่าพี่ตาดีอะไรไปตัวก็ตัวไม่ว่าพี่ละอ่ะไอ้ยาจ้าเนี่ยไม่มาเนี่ยไม่รู้ไม่ยาเลยยาจ้าเนี่ยพี่รอเช่าตัวพี่ลูกพี่ไม่มาเนี่ยพี่รอยาจีชาตัวพี่ลูกพี่ปะเนาะไอ้ลูกพี่ตาดีฮะลูกหลงเขาบ้าง โอ้ไปบอกกับยูรุเกเรกันอย่างพี่ตาบ้านเนี่ยเอ็ดลูกมีอุลูเยอะจังเลยนะเนาะไอ้เราไม่เอาเสียเนาะไม่ตีจับมือเราจะตัวเนาะเราว่าป่าที่คู่เราเนี่ยเราไม่ป่าเนี่ยพี่เด็กพี่ดีลูกสาวเยอะจังเลยนะเนาะโอเคได้เงาเราไปเอาป่าไปเลยโอเคเราเอาเราจับพี่ตาอีกเลย ไปเกลือตายเอาจ่าลีเดียวมวยลาบามีเด้มวยลาบีมันลูตูเดชายเอาจ่าเดียวเอากูแบบนี้ผู้แบบนี้ผู้ลูสุดเชี่ยตูเอาจ่าลูได้แต่เพียงเพียงแบบผู้ชีวะผู้เดียวเนาะเอ็ดลูเว้ยไม่มาลีเดียวมวยลาบีทั้งเลยป่ะเนาะตูเดชาไม่มาลีเดียวเอาเย่ดูคู่เดียวอันนี้เท่าด้วยผู้ลูสุดเชี่ยตูเลยไม่มาลูเจ้าตัวทำแบบผู้ชีวะผู้เดียวเนาะ ไม่มาใส่ใจเลยพอไม่ผมชีวะอยู่เลยเดี๋ยวจะเนาะอะไรอะไรจะจ่ารอเลยไหมตีเลยไปยูยูลงไปรอนี่เนี่ยสุดที่ไม่มาบุรีมวยไหลไม่มาพิจารณาเลยเราจะรีมวยไหลเราจะพิจารณาเลยลูกอะลูกเลี้ยวลูกยังดีพิจารณาอย่างเนาะอาตุ้งจะมวยเก่งกูโอ้โหเนาะแต่แกจ่ารอตีไหล ก็มาจะมีเดียวมวยลาเนี่ยแม่จะมีเลี้ยวไว้ท่าแบบพูดนะแต่การเรื่องอุกเลี้ยวไปแล้วก็ซาด้วยโอ้ไม่เลี้ยวนี่การเนี่ยไปอุบิลาพูดนะเอ้ยเอาจารีเดียวมวยลาอย่างนั้นไหมเอ้ยอยู่ตู้เอาจารีเดียวกูยูรุนี่การเนี่ยไปตู้ยูรุอาเบียโน่เอ้ยรู้ไหมอุบิลาเลี้ยวไปเลยเอาจารีรู้อุบิลาพูดนะ ที่เราพิจารณาโกชิยาอยากจารีเรียกจารีเรียกโกชิยาไม่มาลีเรียกไม่มาลีเรียกการเรียกจีบีน้องกันนี่ไรจ้าอย่างเนาะไอ้รอโอ้ถ้าอยากจารีเรียกจีบีอยากจับเขียนไม่มาเรียกจีบีไม่มาเขียนพอที่เราพิจารณาอย่างเนาะดูโกชิยาอย่างเนาะเดี๋ยวจะรู้สึกเนาะคุณอาเปียวกันเลยเช่าลูกเลยไม่มีชาเรียนนี่พิจารณาดูว่าเนาะ ไม่ใช่ใหญ่กว่าก็เลยเวลีลีลาเลยไม่ใช่หรอไม่ดีหรือเปล่าจ้ะเนาะตัวเองก็ว่าปีนี้เช่นนี้ที่เดาว่าอะไรไปเชียร์เราตัวเลยเวที่มันลีลาจะเอาลูกเชียร์เราได้มันที่จะเอาลูกตัวเดียวจ้ะเนาะพอไปรู้เลยรู้สึกเนาะตัวโอ้ลงอะไรเนี่ยเบาเมียจ้ะตัวอีมาว่าเวเนี่ยเบาเมียจ้ะสวยไหมดิเนี่ยเดียร์ทีวีจ้ะ นี่ทำอยู่เมียตอนเบียร์เราเปล่าตู้เนี่ยจีหลายเรื่องเช่นเราจะมาเลยโครโมโซมสูบีโดตาตีจาร์เองใช่ไหมไม่ใช่อาพี่แม่ตัวเองโครโมโซมเอาไปลุลิชูยันเนี่ยตัวใหญ่ลุลิตัวเจ้าชายเปล่าตัวใหญ่แล้วเนาะแต่แกรู้ชูยันนี่แหละตัวชูยันลูกเขาเชื่อมาเขาพาลุลิบอมาเนาะแต่ที่จะจาร์เราเลยตัวเบียร์เราเขาพูด ไอ้ลูกมีอุลูยืนยันจะพิมพ์ย้อนหลังเขาพูดไอ้ลูกตัวสีดำไม่ใช่พิมพ์มาหรือตัวเล็กพอบอกอย่างนั้นเจ้าจะใช้พิมพ์เดชตัวเล็กหรือไม่พอหรือตัวครูบุษงาโกกาปูมาดูลูกพิมพ์มาหรือตัวมีอุลูยอมไปเนี่ยดูเรียบร้อยนะเจ้าตัวเอาไม่ใช่ในเนี่ยขจารอไอ้ที่ย้อยตัวละเลยเจ้าตัวแต่เลยที่จะจัดเนี่ยเจ้าสุรามเขาบอกอย่างเขาดูเรียนเลยไอ้ลูกมีอุลูยืนยันจะพิมพ์ย้อนหลังเขาพูด
တကယ်တည်းကတော့သူ့ရဲ့ဒီအတုကိုတဲ့အတုယူတဲ့သဘောပေါ့အတုယူတဲ့သဘောနဲ့တိချာချာကြည်တတ်မှလားတိချာကြည်လို့ရှိရင်သူတိเสียလူကအဲယောက်ျားဖြစ်နေလို့ရှိရင်သူယောက်ျားလူတိတ်ခုပါပဲမိန်းမဖြစ်နေမိန်းမလူတိတ်ခုပါပဲဗျာအဲအဲ့လို့ဆိုတော့အော်လို့လူဟာဒါအတိကနေအတိကနေပြီးတော့ဒါဖြစ်တဲ့အရာပဲပေါ့ဒီအတိပဲရတယ်လို့ဆိုတော့အတူယူကြရကြနေရတာပဲပေါ့ဟုတ်လို့တော့အဲအဲ့လိုမျိုးလို့ဆိုတော့ပါဗျာအဲကျွတ်တို့အဆောင်တဲ့ကြနေတဲ့ဆက်ကြတော့ဝိပ္ပရှားတွေကလည်းပဲအဲကျွတ်တို့ထောက်ကြကြတာဟုတ်ထောက်ကြကြတော့သူတို့ကမိမတွေကြားတဲ့ခါလို့လည်းမဖြစ်ကြာရီကြားတဲ့ထားလို့လည်းဖြစ်တော့အဲလိုဖြစ်တဲ့အခါကျတို့ဘယ်ထားမှမသိဘူးဖြစ်တယ်နဲ့တူပါတယ်ဗျာအဲ့ဒါလေးကျုပ်တို့ဒီနားညလို့ဆိုတဲ့ပုဂ္ဂိုလ်ကြီးထားထားတဲ့တိုက်ခန်းနေရှိတယ်အဲ့ဒီတိုက်ခန်းနေကြားတဲ့မှာဒီခန်းကနားညတစ်ခါထားနောက်တစ်ခန်းကအချောက်တစ်ခါထားအဲ့နောက်တစ်ခန်းညရင်တော့ဖြစ်နားညတစ်ခါထားတယ်သူအဲ့လိုထားရတယ်အဲ့လိုဆိုကျုပ်တို့လည်းပဲငါအချောက်ဆိုတဲ့ဟာနဲ့ကျွတ်တို့လေးရင်းနှီးသွားတာပေါ့နော်အဲ့ဒီရင်းနှီးသွားတဲ့အခါကျတော့အဲလူလေးတယောက်ကိုကျွတ်ပြောတယ်တို့အချောက်ကိုလေးလိုက်အောင်ပါလို့ဒါလို့အချောက်ဖြစ်နေတယ်ဆိုတော့လို့ဒါလိုမျိုးလို့ကျွတ်တို့လည်းသူစမ်းကျင်တဲ့အလေးထားရှိတာဆိုတဲ့အခါအဲလိုပဲမေးချမြန်းကြတာပေါ့လေနေကဘာဝါလောက်ဒီအသိမိတ်ဆွေလေးပါလေးဖြစ်လာပြီးနောက်ပိုင်းကျတော့မင်းကအချောက်ကဘယ်လိုစားဖြစ်လာတာတို့ဘလို့ဖြစ်လာတော့လို့ပြောတယ်။သူလည်းမသိဘူးလေသူသူဖြစ်တာ။တကယ်တော့ယောက်ျားနေယောက်ျားဖြစ်တာကြောင့်မင်းကြမှာလား။မင်းဘာဖြစ်လို့ယောက်ျားဖြစ်တာလဲလို့မေးမသိပါဘူးကွာနော်။မိဘတွေကလည်းမင်းဘာဖြစ်လို့မင်းမဖြစ်တာတော့လို့မေးကြည့်တတ်ပါလား။မသိပါဘူးကွာနော်။အဲ့တော့အချောက်ကလည်းမင်းဘာဖြစ်လို့အချောက်ဖြစ်တာတော့မေးကြည့်ရော။သူပြောတာကတော့အကန့်ညောက်ပါသူဒီလိုပြောတာပါပဲနော်။အဲအဲ့လိုပြောတယ်ဆိုတော့သူမသိဘူးလို့ပြောမှာပါဗျာနော်။အော်တွေ့ဝိုင်းပြီးတော့လေ့လာတဲ့အခါမှာအစဆုံးဘယ်လို6ဖြစ်လာတယ်လို့ဆိုရဲဟာပဲလေးပေါ့ဗျာ။ဒါကိုလေ့လာတဲ့အခါမှာတော့အတန်ရံတော်တစားတိခါရှင်။အော်လို့ဒါအစပြုခံရတဲ့ဟာနေပြီးတော့ဖြစ်လာတာပဲပေါ့နော်။အဲသူကယောက်ျားကလေးပဲယောက်ျားကလေးဖြစ်ပြီမလို့သူ့ကိုငင်ကြတော့တော့မိဘတွေဆိုတဲ့သူတွေကလည်းပဲအလားပါလေးတွေပြင်းစင်ပြီးကြလာတဲ့ခါတွေပါလေလက်ပိနေအောင်လိမ့်လိမ့်ပေးပြီးရလားပြုစုကြမှာပေါ့နော်တကယ်လည်းပဲနေတော့ရွယ်မှာတော့ယောက်ျားယုတ်နဲ့မိန်းမယုတ်ကလည်းသိကွဲတာမဟုတ်လားဘူးရနော်အဲကွဲတာမဟုတ်လားဘူးလို့ဆိုတဲ့ကြာလားပါပါကလေးဖြစ်မှာပေါ့ဒီကလေးကလည်းနော်အဲအဲ့ဒီနေမှာအထူးအဖြစ်မျိုးပြကလူတွေကအလုတ်ကန်နဲ့နေကြရတဲ့သူတွေသူအပြည့်ပြီးတော့လည်းပဲကိုယ့်ရင်ကိုယ်ရမှာနေနေရတာဆိုတာဆက်ကိုယ်လိုက်ကန်းကိုနေရတာလို့ပြောရမလို့ရှိတယ်ပေါ့နော်ဒီလိုလူတွေလည်းရှိတာပေါ့နော်အဲလိုက်ကန်းဆိုရင်တော့တဦးနဲ့တူနီးရနီးပါပဲတဲ့သူကဟိုဘက်ကကောတီဘက်ကအဲအဲ့လိုမျိုးကြီးဖြစ်တာပေါ့နော်အဲ့လိုဆိုတော့မိဘတွေကသွားကြတယ်အလုတ်ကန်ကိုလို့ဆိုချင်ရဲ့ကလေးတွေကြံနေတာပေါ့နော်ကလေးတွေကြံတော့ကိုကလေးကလည်းခက်ငယ်ငယ်ဆိုလို့ရှိရဲ့အဲ့တဖက်ကနည်းနည်းခိုက်ရွယ်ရွယ်လောက်ရောက်နေတဲ့လူလေးတယောက်ဒီကိုအခဲတာပေါ့နော်ကိုကလေးလေးပေါ့လေအငါကလေးလေးကြည့်လိုက်တော့အောင်ပါပေါ့အဲအဲ့လိုဆိုတော့လည်းပဲဒီဘက်ကလည်းထိတ်ပေးတာပေါ့ဗျာနော်ဒီနည်းနည်းအသက်ရနေတဲ့သူလေးကပြီးတော့ထိတ်ပေးတဲ့အခါတော့အလုတ်ကနေတော့မရောက်သေးတဲ့လူပေါ့ဗျာထိတ်ပေးတဲ့အခါကျတော့သူကတဖြည်းတဖြည်းနဲ့ရင်းနှီးသွားပြီးတော့ဒေသန်ကြရှုပ်ကြဖြစ်ကြခင်ရပေါ့ဗျာအဲ့ဒီလိုကနေပြီးတော့သောဆုံးပြီတနေ့ကျတော့အဲပဋိကျင့်ခံရတယ်လူပဲပြောရမလို့ပါပဲဗျာဒိတ်လူပဲပြောပါတယ်ပါတယ်ပဋိဆိုတဲ့ဟောရလည်းကျုပ်ကသိတော့မသိပါဘူးတော့ပဋိဆိုတာဘာလို့ဖြစ်လို့ဘူးယူပြီးတော့ဘူးယူတဲ့လုတ်တဲ့လုံငန်းလောက်ကိုပဲပဋိခေါ်တာလားလို့အဲ့လိုလည်းထင်ပါတယ်ဗျာတော့အဲ့ဟောရလည်းသိတိတိကျကျလည်းမသိသေးဘူးအောင်တော့အဲ့ဒီကလေးလေးကိုသူပဋိကျင့်တာပဲဗျာတော့ပဋိကျင့်တယ်ဆိုတာကတော့ပြောမစွေတော့သူ့ရဲ့ကြည်ကြီးပေါက်ထဲကိုသူ့ရဲ့ဧသာချက်ကိုတွင်းတာပေါ့နော်တကယ်တော့ယောက်ျားလေးတွေကနည်းနည်းလေးကြီးလာပြီလို့ဆိုချင်လဲ
เออเล็งก็รอถ่าล่ะมาบ่เนาะถ่าล่ะพี่รู้สึกเออไอ้กะลีโหไอ้สิโหลเนี่ยโหลเลิกมาบ่เนาะเออตู้ฉิณีได้ตู้ตู้โหอยู่ยะณีได้ตู้ตู้โหซ้าสาริบาริรู้สายเลยเว้ยช่วยมวยพี่ก็ณีได้ตู้เลยจ้ะพี่กะลีอ่ะเลยเว้ยเป๋ใต้ยินสารได้มาเลยยินสารจับมาเนาะเออไอ้หลัวณีพี่แล้วพอตู้ยินป่าแล้วอ่ะครับเนาะไอ้ห่าลีโหสาติลาพี่แล้วထက်လေးလာတဲ့အခါကျတော့ဖြစ်တာတွေဟာအလုံးဒလူလူကြီးတဲ့ဟာကိုတွေ့ရတယ်ပေါ့ဗျာ။အဲနောက်ပဲရောက်တဲ့အခါကျတည်ရတာအတက်ကြီးနေပြီဖြစ်တဲ့လူတွေဖြစ်ပါတဲ့။သူတို့တွေကိုတပတ်လောက်သာပေးထားပါတယ်။ကြောက်ဖြစ်စီရပါမယ်တဲ့။အဲဒီအချောက်အကင်းနေလောက်တဲ့သူတွေကနေပြီးတော့အဲဒီလူများတောင်ပြောပြီဆိုတဲ့အခါကျတော့ဟာဟုတ်ပြီပေါ့ပါလို့ရတဲ့ဒီတဲ့ချာတကယ်ကိုမှန်တယ်လို့ဆိုပါပေါ့ဗျာနော်အဲသူလူသားကတော့ပြင့်တာပြေးလိုက်ပါပေါ့နော်ပြင့်ပြေးလိုက်ရင်ဖြစ်တာပါပဲဟောဒီလိုပြောပါဗျာနော်မိမလည်းဒီနည်းလေးအောင်နေပါပါပဲနောက်ကျရှာဆိုတဲ့သူတို့ကျတို့လည်းပြင့်ပြေးပါဘူးဗျာမြင်းနည်းတဲ့တော့စိတ်မကြည့်ပါဘူးလို့ပြောချင်ဆိုပါသူမှလည်းတဲ့ရပေါ့တကယ်တိုင်းဆိုတာတော့เอาบีเปลี่ยนคนนี่เลยเปลี่ยนคนมั้ยเอาบีคุณรอหรอถูกป่ะเรเออฉันจะต้องมายกพี่น้องไอ้กับจีซ่าก็ต้องไปดูปีหน้าว่าจะอยู่ในชุดนั้นโอเคป่ะปีซ่าหัวมานี่ละนี่วงละพี่ใหญ่มาอัดทับไปป่ะเนาะไม่ยกล่ะดิโอเคโอเคโอเคแล้วก็เชื่อแล้วก็มีเซตจะไปทําต่อเนาะโอเคป่ะโอเคป่ะจีซูป่ะဟုတ်ပြီတော့အဲလိုမျိုးလို့ဒါဖြစ်ကြတာတွေကိုသိလာတယ်လို့သူပြောကြသူပေါ့တော့အဲဆိုလိုတာကတော့ကျေဟောလို့ဒီအလုတ်ဟာအဖြစ်ကိုဖြစ်စေတယ်လို့ပေါ့တော့အလုတ်ဟာအဖြစ်ကိုဖြစ်စေတယ်ဆိုတာလူတွေယောက်ျားတွေဖြစ်နေတာအများကြီးပဲလောကဒါသူတို့အလုတ်ကနေဖြစ်တာဘာလို့အလုတ်ကနေအလုတ်ကရောဘာလို့တရားနေဖြစ်တာလို့ဆိုတော့အတ္တိယနေဖြစ်တာအတ္တိယနေအလုတ်ဖြစ်အလုတ်ကနေပြီးတော့အဖြစ်ဖြစ်တာဗျာနော်အဖြစ်ဖြစ်တော့အဲ့ဒီအဖြစ်ကခုနကအလုတ်ရဲ့မျိုးစီလေးပေါ့ဗျာနော်အော်တော့မဟုတ်လည်းပဲအလုတ်ရဲ့မျိုးစီလေးကအတ္တိပဲမဟုတ်လားဟုတ်အဲ့ဒီမျိုးစီတဲ့ပါပေါ့နော်မျိုးတည်တဲ့ပါဟောအတိတ်ကလေးဒါပါဖြစ်သေးမှာပေါ့ဗျာအဲ့ဒီဖြစ်သေးမှာအတိပါလာတာပဲဗျာအဲ့တော့ဆိုလိုတာကတော့ဖြင့်ဒီအတိရဲ့အလုတ်ရဲ့အဖြစ်ရဲ့အဲနောက်တစ်မျိုးပြောလို့ရှိရင်အဖြစ်ရဲ့အတိရဲ့အလုတ်ရဲ့တော့မဟုတ်လို့ရှိရင်လည်းအလုတ်ရဲ့အဖြစ်ရဲ့အတိရဲ့ဒီသုံးခုဘယ်ဟာအစတာดูดูเวลชัดๆเลยนี่ล่ะเว้ยป่ะเนาะครับอะลุไม่ใช่เหอะอภิไม่ใช่หูเนาะอภิไม่ใช่เหอะไอ้อภิแท้มาป่าได้อติสว่าไม่ใช่อติไม่ใช่เหอะอะลุไม่ใช่หูเนาะเออไอ้น่ะก็เพียงอติเหอะอะลุเหอะอภิเหอะตะแกลุก็อะลุတော့ลุป่าเหอะอภิไม่ใช่หูรู้สรุปเหอะอติไม่ป่าพ้าအဖြစ်ရှိရင်အဲ့ဒီအဖြစ်ထဲမှာအတိပါတယ်ဘယ်လိုပြောပါ့မလဲနော်အဲတခါအဲ့ဒီအတိရဲ့အတိကလည်းပဲဟောအလုတ်ကိုဖြစ်စေတယ်ဗျာနော်အဲအလုတ်ကလည်းပဲအဖြစ်ကိုဖြစ်စေတယ်အဖြစ်ကလည်းပဲဟောအတိကိုဖြစ်စေတယ်ဗျာနော်အဲအဲ့လိုဆိုတော့တကယ်ကိုပဲအပ္ပဏယူးယူးကလေးဖြစ်နေတယ်ဖြစ်ရပါဗျာနော်တို့တို့တိပိတပင်ကိုတည်တယ်တိပိတပင်ကတည်တယ်တည်တီးကိုလည်းတည်တယ်အဲ့တည်တီးတဲ့ကသစ္စည်းကိုလည်းပဲတည်တယ်အဲ့လိုသစ္စည်းကနေပြီးတော့တခါတိပိကိုပေါက်စီတယ်လို့ဆိုလည်းတည်တယ်ဟုတ်တော့လားကနော်အဲဒါပြည့်ရိုးနေတာပဲနော်ဒီတိပိဘာကြောင့်များပေါက်ပါလိမ့်လို့တွေးမနေပါဘူးဗျာနော်အဲသစ္စည်းရှိလို့ပေါက်တာပေါ့လို့ဆိုလို့တည်တာပေါ့နော်အာသစ္စည်းဆိုတာလည်းပဲအပြင်းအမြန်ရပါလိမ့်လို့ပြောစရာအကုန်မလိုဘူးတတိသားကြည့်လိုက်ရင်ကိုပဲ
ิสิยะถั่วละบ่พอล่ะดิดีไดมาเว้ยดิสิบาเลยเปล่าบ่รู้อ่ะเนาะไอ้หลูสรติดีอ่ะเลยไปพยายามตีด่าลงโหลก็เยอะอย่างกูไม่ชิวติเตยเนี่ยคู่อยู่อย่างละเนาะไอ้หลูสรติเตยดิดีอ่ะติเตยก็นี่ตีด่าติเตยก็เลยไปดิสิยะนี่ไปปอกท่าล่ะดิสิสรแล้วดิดีได้อะไรย่าล่ะสรดิติเตยดิดิสิยะตันเตยอ่ะบ่เนาะအဲ့တို့ရဲ့လေပတ်နေပုံပေါ့နော်လေပတ်နေပုံကိုတည်တဲ့အတွက်ရိုးကိုနေပြီပြောကြဆိုတာတော့နော်အဲ့ရိုးသာနေတာဘယ်တော့ကဒီသစ်ပင်အစခဲ့တာပါလဲလို့ဆိုတော့တိကိုမတည်ဘူးရဟုတ်လို့သန္တရာကိုရနော်သန္တရာအစမတည်ဘူးလို့ဆိုတာဒီလိုပြောတာပဲရနော်အဲ့ဒီသစ်ပင်ဟာဥမာလို့တရက်ပင်ဆိုတာများဘယ်ဖြစ်တာနေညာဒီတရက်ပင်ဆိုတာဟာသာပြီးတော့ဖြစ်လာတာပါလေ။ဟုတ်ဒီတော့တွေးတာပူရနော်။အဲမလကပင်ဆိုရင်လည်းအိုးဒီမလကပင်ဆိုတာလည်းပဲအဲဒုခစ်ကိုရောက်လာတော့လေသူကအပင်ပေါက်ပြီးတော့ခြားတဲ့အတီးရဒီးတာပဲ။ဒီတီးရလည်းပဲလူတွေစားပြီးတော့ပဲဖြစ်ဖြစ်ငှက်တွေစားပြီးတော့ပဲဖြစ်ဖြစ်ပြောစင်တော့အတိဆိုတာကြီးရတော့စားလို့လည်းပဲရတာလည်းမဖြစ်ဘူးမဟုတ်လား။မှန်ပါဗျာ။အဲ့လိုဆိုတဲ့ခကြအစီစိန်လေသားမတွေဦးထွေးပြလိုက်ပါပေါ့တော့အဲ net တွေပါတွေကတော့လေသူတို့စားလိုက်လို့အစီရွာမျိုးချလိုက်ပြီပဲဒီအစီကြတော့လည်းပဲသူတို့ကတည်းကသူတို့အစာကြီးကအစာချက်တယ်တဲ့ဆက်မရှိဘူးလေဟောဒါလို့ဆိုရင်သူတို့ချီးပန်းချလိုက်တဲ့အခါကျရင်တော့အစီကထွက်လာပါပဲပေါ့နော်အဲအဲ့ဒီတရားအဲ့ဒီငဲ့ရဲ့ဝါနဲ့နေရတာလေးကြားလာတော့ဦးပြီးတော့တောင်းမှတော့ရင်းကျက်တယ်လို့ဖြစ်ပြီးခလာပြင်းနဲ့ရောက်တဲ့ဆိုရင်အလွယ်တကူနဲ့ပေါက်တော့တာဗျာနော်ပါဗျာအဲလို့ဆိုတော့အကုန်လုံးကတော့သန္တရာကြီးပဲမြက်တွေလည်းသန္တရာပဲနော်သစ်ပင်တွေလည်းသန္တရာပဲဗျာနော်ဟုတ်လို့ဆိုတော့သူ့ရဲ့ခုနဒီအစီရဲ့အပေရဲ့အပီးရဲ့အဲဒီသုံးခုကလဲပပြီးတော့လာနေတာဗျာနော်အခုဒီနေ့မှပေါက်တဲ့မြက်စီနော်မနေ့တော့ကပေါက်တဲ့မြက်တရားနေလာတာပေါ့เนาะမနေ့ကပေါက်တဲ့မြက်ကလည်းပဲတီရှိနှစ်ကပေါက်တဲ့မြက်စီရနေပြီးတော့အတီးရနေပြီအတီးရနေလာတာပဲမဟုတ်လားအဲ့လို့ဆိုတော့ဒီမြက်တွေဟာလွန်ခဲ့တဲ့နှစ်ဘယ်နဲ့ထောင်လောက်ကနေသူ့စီကိုပြန်လာနေတာပါလေလို့ဟောပြောလို့တွေးရတော့မယ်အနေထားပဲဗျာเนาะတိကိုမတိဘူးအလုံးကိုဒီဓာတုစနစ်တွေနဲ့သူတေသရာပြုနိုင်တဲ့သူတွေကြပါပဲဒီကောင်တိလိမ့်မယ်ဗျာเนาะသာဒီကိုလည်းတိတ်မလို့တဲ့ရာဆိုတဲ့ခါကျတော့ကျုပ်တို့လည်းပဲဒါတော့အထူးလည်းမလုပ်တော့ဘူးလို့ပြောကြပါသေးတယ်เนาะ။ဟောဒီသစ်ပင်နေရှိနေတာ။အမဲအဲ့ဒါလည်းသစ်ပင်ကတော့ဘာလို့မှမခံတိရပူနေတူတယ်ဗျာเนาะ။အသစ်ပင်အသစ်တစ်ပင်ဖြစ်အောင်ဘယ်ဓာတုဝိဒပညာရှင်ယူပဝိဒပညာရှင်ဖန်တီးလိုက်တယ်လို့ဆိုတာဖြင့်မကြားရသလောက်ပါပဲဗျာเนาะ။အဲ့လိုပဲတကယ်တော့အစကိုအဖန်တီးပြနိုင်တဲ့သူကိုမရှိဘူးလို့သူပြောရမှာပေါ့နော်။ဒါကြောင့်မလို့တစ်ပင်ဟာလည်းပဲမျိုးတွေ3-3ကုန်တယ်မျိုးတွေ3-3ကုန်တယ်တဲ့ပြောကြတယ်ပေါ့ဗျာနော်။ခုဖြစ်တော့လူတွေကလည်းတောတွေလိုပဲအတော်တော့နိုင်နေနင်းနေဖြတ်ကြတာမဟုတ်လား။ဖြတ်ကြတဲ့အခါကျတော့လူတွေရဲ့ဖြတ်နိုင်အားတွေကပိုများလာတဲ့အခါကျတော့တစ်ပင်တွေက3-3-3သွားတာဟောပေါက်တာတွေကယော့သွားပြီ။တစ်နှစ်တစ်နှစ်ဆိုရင်ရာချီပြီးတော့များတော့လူတွေတုတ်ကုန်တယ်လို့ဒီလိုသိရတယ်ပေါ့နော်ပြပနေတာဟာလားလို့ပြီးတဲ့အခါကျတော့မဲအကောင်ပလောင်နေလဲဒီတိုင်းပဲဗျာနော်ဟိုဘာလို့ဖားတွေတို့ငားတွေတို့ဆိုကြပါလို့နော်သူတို့မျိုးစိတ်ကဘယ်တော့စားခဲ့တယ်လို့ဆိုတာဟုတ်ကိုဟောမသိနိုင်အောင်လို့လူပဲဗျာနော်အဲအဲ့လိုမျိုးလို့ဘယ်တော့စားခဲ့တယ်ဆိုတာမသိနိုင်အောင်ဆိုတော့တခုတော့ရှိတာပေါ့မျိုးချင်းမျိုးတွေတော့စတ်တာတွေတော့ရှိတာပေါ့နော်ဟုတ်ကဲ့နွားတွေထဲနွားချင်းနွားတွေတတ်တာတွေဟုတ်တယ်လားတော့ဝက်တွေကလည်းဝက်ချင်းဝက်တွေတတ်တာတွေသစ်ပင်တွေလည်းပဲသစ်ပင်ချင်းသစ်ပင်တတ်တာတွေပေါ့ဗျာနော်အဲ့တော့ဇီးပင်ဆိုလို့ရှိရင်ဒီဒီကျွတ်လို့ငယ်တော့မြင်မှုတာဖြစ်ခက်သေးသေးပါပဲဗျာနော်အဲခက်သေးသေးပဲကျွတ်လို့လည်းပဲစားတော့နေရတာပါပဲအဲနောက်ပိုက်ကြတဲ့ခါကျတော့ပေါ်လာတာဗျာကျွတ်လို့နိုင်ငံနေပြီးတော့လှုပ်တဲ့ဒီဒီတော့မဟုတ်ဘူးဗျာနော်အိုးပဲယူရီးယားနိုင်ငံကလုတ်တဲ့ဒီဒီဆိုပြီးတော့အမလီဒီဒီကြီးတွေအကြီးကြီးတွေဗျာနော်အဲ့လိုဖြစ်လာသူလည်းချိုးလည်းချိုးတယ်ဗျာသူတို့ဟာတွေကနော်သူ
รู้อากงลุงกูตัดได้ละอุยานอไอ้ลูกตัดได้ตาไอ้ดีเวรอตัวเผาไม่ลงไหนอุยานอดีเวรเผาไม่ลงไหนตัวไอ้รู้ลงได้ดีเวรนี่เป็นดีเวรบ้าแล้วไม่ได้ตัวมาได้ดีเวรนี่ตัวใช้ได้ดีเวรนี่เป็นดีดีที่เอาเลยไม่ลงไหนกูบอกนะไอ้ตัวเผาไม่สนอ่ะดีดีเนี่ยตามเดียร์สุดเลยครับดูดิมันลุกไหนมาบุลุตัวเยอะจังเลยเนาะไอ้ดอไอ้ดิลูอพิษดิโหยูดูอันนี้ก็แล้วขันยาบุตรรองเอาเนี่ยโอ้ไอ้ดิลูมีลูติดเป็นนี่เนี่ยเรื่องสันนี่เนี่ยบุมารีเนี่ยลูดูดิเนี่ยพ่อแม่มาทัวร์อู้ลูกเยอะพาร์ยาเนาะพ่อแม่มาทัวร์อู้ไอ้ดูเวจูดูดิลูดิสเวนเลยเวจูดูดาดีมีชีวิตลูตัวเชจูดูอารมณ์ลูกเนี่ยมาบ่เนาะเออพี่ว่าอะไรไม่รู้พี่ว่าอะไรไม่รู้เออนี่เราใช้อะไรไม่รู้ก็แบบนั้นเออไอ้ลูกมีลูกเราไม่รู้ลูกเชื่อเลยเว้ยแต่ค่ะพี่เลยเว้ยยามนี้มาพี่คุณเนี่ยมาแบบนั้นพี่ลูกมีพี่ต้องทำมาบ่ลูกมีต้องทำมาบ่เนาะเออลูกแบบนั้นไอ้รู้ลูกมาพี่นี่อะไรกูเลยเว้ยเล่นด้วยเราด้วยกันไอ้พี่นี่เลยหายานี่พี่รู้เราถ้าอดีตเรียลาราเลเวลเลตุยรอตุยนี่อะไรใช่ไหมเนเนกลีมามาเสสสัจฉิตาผู้ยาโตเสสสัจจีระเดลีทำชิวยาโตแต่ถ้าเอริตีนี่เรียหาเนี่ยพิจารณาเราดีเลเวลพิอราเราดลาพิอราเราดลาเจน่าเนี่ยถ้าคนเลหามันชูพิอราเราดลาเราหนีจาราเขาละเอริลูมิโอลูมาเราเตตุยลูชิโกชิวพิจารณาอภิโอรีอภิโอรีอันนี้เล่าหนึ่งจาระเนาะอะไรก็เล่าเนี่ยลาลงมีอดีเนี่ยเล่าหนึ่งจาระไอ้รู้ดีเล่าดีเล่าเองอ๋อชีนี่ไปพามาไม่พิบุลาลงมีพามาไม่พิบุลโลโตมาพิโอไปไหมเนาะว่าจะมาพิมาลุทราบิโอทีตุลช่วยตัวจาระรอพามีเดสราวุตุลมาพิอันเนี่ยลุมันดีเนี่ยลุเอ้ลุตุลพิโอก็พอเนาะเออรับย้อนเส้นอ๋อลูรีฮาร์ดรอลเลเวอร์เรตุเอ้ลูกย้อนไปก็เลยแต่แค่จะลูรีเลยตัวเราต้องเนี่ยลูกย้อนมาเปล่าเนาะแต่ทำไมยินเนี่ยชีบย้อนเราอ่ะลูรีเลยว่าโอ้ลูเออกูพี่นี่เด็กพี่อยากเลี้ยงฮะอาลูลูพี่ด่าลูสาวตีหูเปล่าแต่ถ้ากูเล่าเนี่ยเรื่องอยากเลี้ยงอะไรไปเฮ้ลูตีลูเล่าด่าลูสาวเลยตีหูเปล่าแต่ถ้ากูตีนี่เด็กตีอยากเลี้ยงอะไรไปเฮ้พี่ก็เฮ้พี่ก็หนีไปว่าพี่ลูตีราลุสาวผมตีอยู่อย่างเนาะแล้วกูตีราเลยตีเลยเล่าด่าเลยตีเลยพี่ด่าเลยเราตีเลยโอ้ตัวนี้ตีเนี่ยอย่างเนาะทุลูราเราเย่กูพี่ด่าลูลูพี่ด่าลุสาวตัวผมท้าจีนยาวอย่างเนาะกูเล่าด่าเลยตีลูเล่าด่าลุสาวตัวผมท้าจีนยาวกูลูกชิงลูเล่าด่าลุแบบมันทีเนี่ยอย่างเนาะแต่ถ้ากูตีราเลยกูตีจีนนามลูตีราลุสาวลูลูพี่ด่าอย่างเนาะแต่แกจะรออาชีพการนี้ก็ตีหัวปอบว่าลาราลูกเขาตีหัวอย่างเนาะแต่เราลุ้นทำไมนี่จะเศร้าเลยฮะก็เพราะส่วนนี้เดียร์รอตีเราดอกจานี่ยอมละต้องเราไปจานี่ยอมละเราไม่เยอะนะพวกเนี้ยเนาะแต่จุดดูเลยว่าถ้าพวกมีสี่เหลี่ยมแล้วเรามันเจริญแล้วไม่ได้ตัวตีกีน่าหูมีท่าทางของหัวละแต่แกรอโตโตยี่กูมีตีเพื่อนบีโรจีจาร์เอลุสุเรตุรีเราพาไปดูทำไมงูติดเชื้อในไอ้ดอกนี่ย่าเรบุชิวอย่างนี้ตอนเราติดเราไปที่จาระเนี่ยดูเรียบร้อยเนาะตอนเราตอนเราลู่เรียนลู่ทำไมใจเนาะเนี่ยเราตีลาไปก่อนเนาะเนี่ยเลยมาทำไมอะไรดีเยอะสักสูงสักสูงเลยทั้งหมดอยู่ลู่ลู่อยู่ลู่ลู่พาลู่ลู่อันนี้ก็ชี้เนี่ยวินเนี่ยดูเรียบร้อยเนาะไอ้ลู่มีลู่ถ้าเชื่อเราทำมาเลยนี่ท้องสระยาเลยเน้นๆโน้นๆผมเนาะนี่ท้องส่วนกูแบบยาลาบีเวนเนาะไอ้เราเบี้ยวไม่ส่วนเนาะไอ้ที่ท้องเรากะลูเรือท้องเรากะลูเรือยาเรากะลูเรือตรงนี้เลยยาเราท้องเราท้องเราดีหมดเนาะไม่ตีจับหูยันเนาะไอ้เราโอ้ตีลูเรากะเลยพัดเดียวต่อตัวนี่ตีจ้าเลยไอ้เดียวต่อตีเด็ดตัวไม่ดูเลยลูกตัวพุทธะเนี่ยเนาะยุโรปเนี่ยเสียชุบชิดเลยพุทธะเสียหมดเนาะไอ้พุทธะเสียไปตีได้ยังเนาะไอ้พุทธะเสียก็รอตัวมาเบี้ยวเลยสิเนาะตีตีลูกชิดอ่ะมันเล่าด่าหมดเนาะเล่าลูกชิดอ่ะ
อภิภิโลโกตีดาเนตัวอภิเยอติเยอลุเยอภิก็ณีบิอติโกผิดสิครับอติก็ณีบิรออลุโกลุติเลยครับอลุก็ณีบิรออภิโกผิดสิเลยครับตะคาอภิก็ณีบิรอเวอติโกผิดสิล่ะสาโหตะคาเนตัวณีบิรอที่3คู่เยเล่ปัดณีแต่วุ3บาบ่เนาะอติก็รอသာကိလေသာဝတ်လို့သူပြောတာပေါ့ဗျာအတိတိုင်းကိုကိလေသာဝတ်ပြောတာမဟုတ်ဘူးเนาะမာရွဲ့နဲ့အတိကိုပဲသူကတော့အဓိကပြောသွားတာပေါ့เนาะမန်ကန်နဲ့အတိပိုင်းဆိုင်ရာတော့မန်ကန်နေပါတော့လည်းပဲသူပြောကြမလို့ဘူးဗျာเนาะမန်ကန်နဲ့အတိပြီးရင်မန်ကန်နဲ့အလုတ်ကိုလုတ်ပါပဲမန်ကန်နဲ့အလုတ်လုတ်ရင်မန်ကန်နဲ့အဖြစ်ကိုဖြစ်မှာပဲလို့ဆိုတော့မန်ကန်နဲ့အဖြစ်ဖြစ်ရင်ဘာပြောကြမလို့ငြိမ်းချမ်းနေတယ်ဟုတ်ဗျာဟုတ်เนาะအဲ့တကယ်လို့မမှန်ကန်တဲ့အသည့်ကိုသိရင်တော့မမှန်ကန်တဲ့အလုပ်ကိုလုပ်ပါဗျာမမှန်ကန်တဲ့အလုပ်ကိုလုပ်ရင်တော့မဟုတ်မဟဖြစ်တယ်မတော်မတည့်တဲ့အဖြစ်ကလည်းဖြစ်မှာဗျာမဟုတ်မဟနဲ့မတော်မတည့်တဲ့အဖြစ်ဖြစ်နေပြီလို့ဆိုရင်တော့သူကဒိုးနဲ့ဒိုးကမငြိမ်းချနိုင်တော့ဘူးဗျာနော်ဟုတ်ပါဗျာအဲ့တော့ယုတ္တဘုရားဖျားကဒီသူတေသနာတက်တက်ကလေးလှုပ်ရှင်လို့လှုပ်တာပေါ့ဘူးဗျာနော်ตัวลุโลกะเนี่ยมันยิ่งชั่นนี่ได้อย่างโตนี่ภิรเดกะนี่ซะกะเลยลุสาวดูย้อนเฉยโหเว้ยป่ะเนาะเอ้มันยิ่งชั่นหมู่อ่ะเบี้ยนี่ซะผิดน่ะดูสุดะหาโหดูขอทุจริตโหเว้ยไอ้ลุสรแล้วตัวก็มมังกันเนี่ยอติเนี่ยมมังกันเนี่ยอลุจองมมังกันเนี่ยอภิเนี่ยดีอาจารย์อยู่อภิดีโอเคตัวก็มีจ้าเกยล่ะป่ะเนี่ยเนาะအဲ့ဒါတော့သူအစားဆုံးသိကြတာပဲဗျာနော်သူအစားဆုံးသိကြတာဖြစ်ပြီပဲသူသိပြီးနောက်ကြတော့သူမရှိတော့လို့နှစ်တရာနှစ်ရာလောက်ကြာတဲ့အခါကျတော့အဲ့သူဟာလဲပွဲပဲစနစ်ပေါ်လာကြတော့ဗျာဘယ်လိုပြောင်းပွဲမဲ့စနစ်ပေါ်လာတယ်လို့ဆိုရခဲ့ကြအဲ့သူ့ရဲ့တပည့်တွေဖြစ်တဲ့ပုဂ္ဂိုလ်တွေကိုစီစီချာချာစုစုစီစီကလေးနဲ့ဤရှိမိနေအောင်သွားနေပြီးတော့ဝီနီးဆိုပြီးတော့သူ့ရဲ့အဲဒီကဥဒိနေပေါ့ဗျာဒီသာသနာငါတပည့်အဖြစ်နဲ့နေတော့ငါပြောသလိုနေကြငါပြည့်ညတ်ထားသလိုနေကြလို့ဆိုတာမျိုးပေါ့ဗျာအဲဘာစင်တော့မလုပ်နဲ့ဘာစင်တော့လုပ်ဆိုတဲ့ဟာမျိုးလေးပေါ့ဗျာသူကပြည့်ညတ်ထားခဲ့တယ်အဲ့ဒီပြည့်ညတ်ထားခဲ့ချက်ကြောင့်ပဲကွဲတော့ကွဲသွားတာဗျာအဲသူတကယ်တော့ခိုင်မာအောင်တော့ပြည့်ညတ်ခဲ့တာပဲဗျာနော်ဒီအတိကြီးရတော့ဖြစ်အလုံးခိုင်မာတဲ့အတိဖြစ်အောင်ဆိုပြီးကြလားအပြောက်အချအွေအချားမရှိအောင်ဆိုပြီးတော့သူအဲစုစုစီစီလေးနဲ့ညီညွတ်ညွတ်ကလေးနဲ့ဆိုရင်တော့ခိုင်မာနေအောင်လို့ပေါ့ဗျာခိုင်မာနေအောင်ပြညတ်ခဲ့တယ်ပြညတ်ချက်ကြောင့်ပဲဩအဲ့ဒီဟာလေးအကြောင်းပြုပြီးကြလားဩမတော်တဆကွဲသွားတာဗျာအဲအဲ့ဒီသူပြညတ်ခဲ့ချက်တွေကနှစ်တည်များလာပြီအဲဆယ်ပေါင်းများစွာများလာပြီလို့ဆိုတဲ့ကြတော့ခိကလည်းပြောင်းပါဘူးဗျာနော်ပြုတို့ရဲ့မွေးကနေပြီးတော့အခုအသက်ရွယ်ခေတ်လောက်အထိကိုပဲခိတိမျိုးမျိုးပြောင်းတာဗျာနော်အဲ့လို့ဆိုတော့နှစ်ကတော့အဲခိကတော့ဒါလည်းပြောင်းပြောင်းနေပါပဲနော်တစ်နှစ်နဲ့တစ်နှစ်ကိုမတူအောင်ကိုပြောင်းပါပဲနော်ပြောင်းပြောင်းနေမှာဆိုတော့အဖျားကလည်းပဲအဲ့ဒါပြောခဲ့ပါတယ်ဗျာတကယ်လို့ခိကပြောင်းသွားပြီထွေနော်အာလုတ္တကနေပြီးတော့ညီညွတ်ညွတ်နဲ့ဒီငါပြညတ်ထားခဲ့တဲ့ပြညတ်ချက်ဒီပြင်းပြင်းနဲ့ထွေပြင်နိုင်ကြတယ်လို့သာပြောလို့ပြောခဲ့ပါတယ်ဗျာနော်အဲအဲ့ဒီလိုပြောခဲ့ချက်ကလေးကိုယူပြီးဒီနေ့လိုလည်းပြင်တာပေါ့ဗျာတခါမပြင်တဲ့သူတွေကလည်းပဲမပြင်ညာဘူးပေါ့ဗျာမပြင်တဲ့သူနဲ့ပြင်တဲ့သူဩတယောက်နဲ့တယောက်ဟာပฏิပက္ခဖြစ်ပြီပေါ့ဗျာနော်ပฏิပက္ခဖြစ်ပြီနောက်ဆုံးပြီးကြတော့တန်ခါတစ်ချက်ပွဲသွားမချမ်းကွဲသွားတယ်ဆိုတာတန်ခါဆိုတာညီညွတ်စုပေါင်းပြီးနေတာကိုတန်ခါခေါ်တာဟုတ်ဗျာသူကညီညွတ်နိုင်တဲ့စုပေါင်းနိုင်တဲ့အနေအထားမရှိတော့ဖြစ်သွားအဲ့တော့ဝိနည်းမပြည့်ဘူးလို့ဆိုတဲ့ဘုန်းကြီးများကလည်းပဲအဲသူတို့ကများတော့မများဘူးဗျာအများပဲသူတို့ကလည်းပဲဒါဟာသိက္ခာပန်တန်နေဆိုပြီးခါရတိတိကျကျယူတော့တာပေါ့ဗျာတော့တိကျယူတဲ့အခါကျတော့တကယ်လို့အာပြင်းလဲပဲဒါပြင်းနေတယ်လို့ဘုရားပြောခဲ့တာပဲဆိုပြီးခလာပြင်းရတဲ့ပုံကိုယ်ကအများလည်းအများဆိုတဲ့အခါကျတော့သူတို့ကတော့လည်းပဲလိုက်ရောပြီးခလာမပြင်းမဲမနေဘူးပေါ့ဗျာအဲ့တော့ပြင်းတဲ့သူတွေကမပြင်းတဲ့သူတွေနဲ့လည်းတစ်ချိန်ကတော့ယဉ်ကျေးမှာပါပဲမ
ဝတိသာသာခြင်းလည်းတူမှာပေါ့ဗျာနော်ဟိုမှာတို့သာဝတိသာဆိုသာဝတိသာခြင်းသာခြင်းရာဇူသာဆိုရာဇူသာခြင်းသတ်ရှိတယ်တူကြမှာပေါ့တူကြပြီမလို့လည်းပဲခုနကပြောသလိုပြင်းတဲ့သူနဲ့မပြင်းတဲ့သူဆိုရင်နှစ်ခုကကွဲနေတာဖြစ်တော့ပြင်းတဲ့သူကမပြင်းတဲ့သူကိုသူတို့စိတ်ကြီးတွေးထုံတရားပြောဆိုတာတို့မှာတို့လှုပ်ချင်ကြဘူးပေါ့နော်အဲ့လိုတဖြည်းဖြည်းတဖြည်းဖြည်းကင်းခွာသွားဟောတန်းကနှချက်ပွဲသွားရောနှချက်ပွဲတဲ့အခါကျတော့နောက်ဆုံးခိတ်ကြတော့အဲ့ဒီတန်းကနှချက်ပွဲတာလောက်တည်းကျန်နာပြီးမနေပဲပေါ့ဗျာသဘောတရားပါတခါတဲ့ကိုပြီးထိုးထွင်တော့တာပေါ့ဗျာနော်မှန်ပါဗျာအဲ့ထွင်လိုက်တာဘယ်စီရောက်သွားတော့ဆိုတဲ့အခါကျတော့ခုနယုတ္တဗုဒ္ဓဘုရားကအဲသာဟိတုကဝါဒအကြောင်းရှိရှိဝါဒပေါ့ခုနပြောသလိုအတိရှိလို့အလုလုတာအလုလုလို့အဖြစ်ဖြစ်တာအဖြစ်ဖြစ်လို့မဟုတ်တခါအတိရလည်းဖြစ်တာလို့ဆိုရဲဟာဒီလေပတ်နေတဲ့အဖြစ်တွေကိုတခါလေကြားပြောခဲ့တာဆိုတော့ဒါဘယ်ဟာမှအကြောင်းမရှိဘဲနဲ့သူ့ဘာသာသူဖြစ်နေတာရဲ့လို့မရှိဘူးအဲကိုမတိတာပဲရှိမယ်ပေါ့ဗျာနော်တကယ်လို့အဲ့ဖြစ်နေတာကိုကိုမတိသေးမတိသေးဘူးလို့သာပြောလိုက်ဟုတ်တယ်လားနော်အဲသူ့မှာဘာအကြောင်းမှမရှိဘူးဒီလိုဒီလိုလေးတိုင်းပဲဘသူကဖန်ဆင်းထားတယ်မတိဘူးလို့ဆိုတဲ့အမျိုးတည်းမလုံးနဲ့ဆိုတာမျိုးပေါ့ဗျာအဲအဲ့လိုမျိုးလို့သူကအကြောင်းရှိရှိဝါဒကိုပြုလို့ဖျားဟောခဲ့တာဆိုတဲ့ခါကျတော့အဲအကြောင်းရှိရှိဝါဒကိုစိတ်ကိုအကြောင်းရှိကျင်လာတဲ့အတွက်စိတ်ဓာတ်တွေကိုအကြောင်းရှာဟုတ်တယ်မလားရုပ်ဓာတ်တွေကိုအကြောင်းရှာနေဆိုတဲ့ခါကျโอ้คุณน่ะมันยิ่งชัดเนี่ยใบขายาฤดูเผียอ่ะอาจารย์ชะดาโอ้เผียเนาะกูก็တော့มันยิ่งชัดเนี่ยใบขายาผู้เว้ยเนี่ยยิ่งชัดနေတဲ့ทุกข์ก็ตัดผิดท้อနေတယ်มันยิ่งชัดหมดเนี่ยแหละมาปัดเสร็จไอ้ญาฤดูตั้วพี่อาจารย์ชะย่อเผียอ๋ออาจารย์ชะได้ก็จ้ะไอ้อะไรอ่ะตลอดก็หุบเด้ถูกพี่แล้วอ๋ออภิธรรมาถูกพี่แล้วยุทธุษาไปแท้มาวนล่ะจ้ะเนาะเออไอ้ห่าก็นอซุบไปจ๋าได้ขะจ๋าတော့พระเยเตียတော့ဆိုပြီးတော့တော်တော်ကိုရှည်တန်းရောက်တဲ့နေရာကိုယူစီတော့တာဗျာเนาะအဲ့ဒါလို့ယူစီတဲ့ခါကျတော့ဟောพระเยเตียကွယ်တော့တာမဟုတ်လားဗျာเนาะเออพระเยเตียကွယ်တော့တာဆိုတာအเจ้าရှာတာကမင်းချင်းတာရဲ့အเจ้าရှာမှာဦးဗျာเนาะเออမင်းချင်းတာဟာဘာဖြစ်လို့လဲလို့ဆိုရဲခင်ဗျာမတိတာမတိတာမတိတယ်ဘာဖြစ်လဲအဲဘောဓတာကိုလှုပ်ပါပဲဘောဓတာကိုလှုပ်လို့ရှိရဲ့အဲမတော်တာဖြစ်ပါပဲမဟုတ်လားဗျာမတော်တာဖြစ်ပြီလို့ဆိုလို့ရှိရဲ့ဟောလူချင်းလူကတော့ကွဲကုန်ကြတော့ပါပဲမဟုတ်လားအဲ့လူစီတော့ဘယ်လိုလုပ်ပြီးငြင်းချပါမလဲတဲ့ဟောတရားပေါ့ဗျာနော်အဲအဲ့ဒါကိုဘုရားကတော့အကြောင်းချတာမငြင်းချနိုင်ရဲ့အကြောင်းချတာပါအဲအဲ့ဒီပုံစံကြီးကြတော့မငြင်းချနိုင်ရဲ့အကြောင်းရဲ့လို့မဟုတ်တော့ပဲねမငြင်းချနာမဟုတ်တာတွေရဲ့အကြောင်းတွေကိုဟာတော့ရှားတော့တာပေါ့ဗျာเนาะရေးချမ်းနေတဲ့အရာတွေကိုလည်းရှားတော့တာပေါ့เนาะစိတ်ဆိုတာသူ့ဘာသာသူဖြစ်တာပဲဟုတ်တော့အဲသူ့ဘာသာသူဖြစ်တယ်ဆိုတာဟာငြင်းချမ်းနေတာလည်းမဟုတ်ဘူးစိတ်ပေါ်လို့ငြင်းချမ်းတာလည်းမဟုတ်ဘူးစိတ်မပေါ်လို့ငြင်းချမ်းတာလည်းမဟုတ်ဘူးပေါ့ဗျာเนาะအဲ့တော့တကယ်တမ်းဒီဟောဖောက်ပြန်တယ်လို့ဆိုတဲ့အတွေးမျိုးအတိမျိုးအလုပ်မျိုးတွေလုပ်ရင်တော့လေအမညအဖြစ်ကမကောင်းတာဆိုတော့ပဉ္စချမ်းတာဖြစ်မှာပေါ့နော်အဲ့ပဉ္စချမ်းတာရဲ့အကြောင်းကိုရှားတာမဟုတ်ပဲနဲ့ဟောရှားတဲ့အခါကျတော့အဲကျွတ်တို့ဘုရားရဲ့တရားတော်တွေလည်းလွဲကုန်တော့တာလို့ပြောကြလို့နော်အဲ့တော့အဲ့ဒါတော့ဘာတရားလို့ပြောမလဲလို့ဆိုချင်တော့သူတို့မထေကြီးတွေကနေဖော်ထုတ်ခဲ့တဲ့တရားဖြစ်တဲ့အတွက်ထေရတရားပေါ့ဗျာတော့ထေရဝါဒတရားပေါ့အဲဝါဒဆိုတော့ပြောဆိုတဲ့ထားတဲ့ဟာဝါဒခေါ်တော့နော်အဲထေရဝါဒတရားလို့ပြောတာပေါ့နော်အဲထေရဝါဒတရားဟာဗုဒ္ဓတရားကိုမဟုတ်ဘူးဗျာနော်ကဲဗုဒ္ဓတရားဟာဒါပြေဘယ်လိုလုပ်ပြီးတော့ဒီကုန်းချုပ်ခဲ့တယ်လဲလို့ဆိုရင်တရားနဲ့ရာအတွင်းပဲဒီကုန်းချုပ်သွားခဲ့တယ်လို့ပြောကြတယ်နော်ဗုဒ္ဓတရားဒီကုန်းချုပ်သွားပြီလို့ဆိုတဲ့အခါကျတော့လည်းပဲဘာပြောက်သွားတယ်လဲလို့ထင်တော့ဩအတိဟာဒီကရတာတော့အလုတ်ကဘယ်ကနေလုလဘယ်ကနေရလာပြီးလုတာတော့အဖြစ်ကရောဘာဖြစ်လို့ဖြစ်တာတော့မသိဘူးညာတော့အဖြစ်ရဲ့အကြောင်းလည်းမသိဘူးအလုရဲ့အကြောင်းလည်းမသိဘူးအတိရဲ့အကြောင်းလည်းမသိဘူးညာ
อดีตเจ้าไม่ตีได้ขาจ้าร้ออดีตอ่ะพยายามย่าละลูกอ๋อกูก็บ่ว่าย่าละนี่มาบ่เนี่ยอ๋อไม่ตีได้แบบกูลั่นฉะเว้ยเนาะใช่ป่ะอ๋อไอ้ลูกเนี่ยกูก็บ่ว่าอดีตย่าละไอ้อดีตย่าเนี่ยไอ้อลึกก็บ่เอาลึกอ๋อตูเนี่ยตีไปแล้วขันญินลุลุดาบ่อ๋อโดมขันญินละลุลุดาบ่อ๋อไอ้ลูกမျိုးลุขึ้นละเว้ยเนาะอภิจาละบ่ลุขึ้นดาแล้วสิเนาะอ๋อตูอุทุโลตูอาหายะโดอณีทาริย่าขึ้นดาบ่ပါလို့ကိုအကြောင်းမသိတော့ဖြစ်ကြော်ရနော်အဲ့တော့အဲ့ဒီလိုမျိုးလို့မဟုတ်တဲ့အသည့်ပြီလို့မလို့မဟုတ်တဲ့အလုပ်လုပ်ပြီးမဟုတ်တဲ့ဖြစ်ဖြစ်တာကြီးကြောင်းလို့ဘာလို့လူလောက်ကကြီးမငြိမ်းမချမ်းဖြစ်နေတာလို့ဆိုတာမသိတော့ဘူး။ဩမသိတော့ဘူးလို့ဆိုတဲ့အခါဘုရားရဲ့တရားပျောက်ကြော်လို့ပြောပါမဟုတ်လားဗျာနော်ဘုရားရဲ့တရားကအဲမဟုတ်တဲ့ဖြစ်ဖြစ်လို့ရှိရင်ဒါတယောက်တယောက်မငြိမ်းချမ်းကြမှာဖြစ်တဲ့အတွက်အဲ့ဒီမဟုတ်တဲ့ဖြစ်ဘာကြောင့်ဖြစ်တဲ့တုံးမကြားမယ်ဆိုတော့မဟုတ်တဲ့လုံလုံလို့ဖြစ်တာပေါ့ဟုတ်နော်မဟုတ်တဲ့လုံကဘာလို့လုံတာတော့လို့ဆိုရင်အဲမဟုတ်တဲ့လုံကမဟုတ်တဲ့အသည့်တိလို့ပေါ့လို့ဟောတခါဖြစ်တာဒါကမဟုတ်တဲ့အသည့်ကဘာလို့တိတာလို့ဆိုရင်တော့ခြေကကမဟုတ်တဲ့အဖြစ်ကြောင့်ဘို့လို့ဟောမဟုတ်တဲ့အသည့်တိတာပေါ့လို့ဆိုတော့သူချမ်းလဲနေတော့ဘယ်ဘယ်ဘယ်ထွက်ရမယ်ကိုမသိတော့ဘူးပေါ့နော်အဲ့တော့အဲ့ဒီကနေမထွက်တတ်တော့ဘူးအဲအဲ့လိုဖြစ်သွားပြီတခါလာဒီကျမ်းမူရအောင်ရှာနေသူပြောကြပါဆိုတော့အဲဘုရားရဲ့အဲ့ဒီလိုမျိုးလိုဒီအတိရဲ့အလုတ်ရဲ့အဖြစ်ရဲ့အဲ့ဒီသုံးခုခြားခြားလဲနေတဲ့ဖြစ်ရကိုမမြင်တော့တဲ့အခါကျတော့အဲညီချမ်းမူကြီးကိုရအောင်မလုပ်နိုင်တော့ဘူးပေါ့ကွာနော်အဲ့ဒီလိုနဲ့လူလောကကြီးလည်းပဲလှုပ်ထွေးလှုပ်ထွေးတဲ့တော်တော်ကြီးကိုမငြိမ်းချမ်းဖြစ်ကြတာလို့ဒီလိုပြောရပါဗျာနော်အဲ့လိုပြောရပါရကျတော့အဲ့ဒီလိုမျိုးလေးမဖြစ်ဖက်နဲ့လူလောကကြီးဟောကိုယ်ကိုယ်လေးတကိုယ်တည်းကြီးချမ်းဖို့ရအတွက်ပေါ့ဘူးနော်ပြုတော့လူတွေနဲ့ဆက်ဆက်ပြီးလှုပ်ထွေးပြီးနေရတာဆိုတဲ့အကြတော့မျှတာပြီးနေမှဒါတယောက်နဲ့တယောက်ကလည်းပဲပြည်လေကြမှာမဟုတ်လားဗျာနော်ဘယ်ကျတော့တိုင်းပြည်မှာအိတ်ထောင်လင်မယားတွေအပြည့်အနေအောင်ရှိပါတယ်ဗျာနော်ဘယ်သူမှကြီးချမ်းလှတယ်လို့မဟုတ်ဘူးဗျာနော်အော်ဟီဟီလေးနဲ့အဲဘွဲသွားမကောင်းပါဘူးလေဆိုတဲ့သဘောမျိုးနဲ့နေကြထိုင်ကြတာတွေကဒါတဲ့ကိုအများပြအားလုံးလို့လို့လို့တော့ပြောမလို့ပါပဲဗျာနော်အဲ့တော့တီးတဲ့တော့ပိုးထိုးသွားလိမ့်မယ်အခုလောက်ဝင်ကြီးချမ်းတာတော့တိခါပြီးနေရမှာပဲဆိုတဲ့သဘောမျိုးလေးနဲ့ပေါ့ဗျာဆွန့်လွတ်တိခါပြီးနေကြရင်းကနေပြီးတော့တက်ကလည်းသိရှိကြတော့မဟုတ်တာဆိုတော့အများဆုံးရှိလား190ပဲမဟုတ်လားအဲအဲ့ဒါကြတော့လေအာနေနိုင်သွားကြတာပေါ့ပြီးသွားကြတယ်လို့ပြောရမှာပေါ့နော်တကယ်ဒါဖြင့်သူတို့တွေညီညီချမ်းချမ်းလားလို့မေးရင်တော့အညီညီချမ်းချမ်းလို့ပြောလို့မရဘူးဟုတ်ကဲ့နော်အညီချမ်းလို့ပြောလို့မရတာဘာဖြစ်လို့လဲဆိုတော့ခုနအတိတရားနဲ့နေတာပါမဟုတ်တာဘူးဗျာတော့ပါပါဘုရားအဲမန္တန်နဲ့အတိမတိတဲ့ခါကျတော့မန္တန်နဲ့အလုတ်လုတ်ဘူးမန္တန်နဲ့အလုတ်ကိုမလုတ်နိုင်တော့တဲ့ခါကျတော့မန္တန်နဲ့အဖြစ်လည်းပဲဖြစ်လို့မရဘူးမန္တန်နဲ့အဖြစ်ဖြစ်လို့မရနေမှာတော့အဲ့ဒီအဖြစ်ကပဲအတိကိုဖြစ်နေတာဆိုတော့မှန်ကန်တဲ့ဟာမဟုတ်တဲ့အဖြစ်ကနေပြီးတော့တည်နေတဲ့အတိကြတော့လည်းဩမဟုတ်တဲ့အတိပဲတည်ရတာမဟုတ်လားဗျအဲ့တော့အဲ့ဒါကြီးခြားခြားလဲနေတဲ့ဟာကြီးကိုဘယ်နဲ့နေပြီးတော့ဖြေဖျက်မယ်ဆိုတော့ကိုမတိအောင်ဖြစ်နေတယ်လို့သူပြောရမှာပေါ့ဗျာနော်အဲ့တော့ကျွတ်တော့အလုတ်ကိုမတိတော့ပြောရတယ်မနေ့တနေ့တော့ပြောခဲ့တယ်ပေါ့ဗျာအလုတ်ဆိုတာအပြောလဲအလုတ်ပဲအပြုလဲအလုတ်ပဲအနေလဲအလုတ်ပဲဒီအပြောအပြုနေတဲ့ဟာလည်းပဲအဲရေတာမဟုတ်တဲ့အပြောမျိုးမဟုတ်တဲ့အပြုမျိုးမဟုတ်တဲ့အနေမျိုးဖြစ်စီတာဘာဖြစ်လို့လဲဆိုတော့မဟုတ်တဲ့အတိရာနေဖြစ်စီတာပေါ့နော်အတိဆိုတာကျွတ်တို့ရဲ့ဝိညာဉ်လို့ပြောရမှာပါဗျာနော်အဲပြောလို့တင်တော့အဲ့ဒီကနေပြီးတော့ထပြီးလာလိုက်တဲ့ခကြကြိလေတာပေါ့နော်အဲကြိလေတာအဲ့ဒီကနေပြီးတော့ပုံမှန်ဝိညာဉ်ဆိုတော့တာပန်ပုံမှန်လေးပေါ့နော်အဲ့တာမန်ပုံမှန်မဟုတ်ဘဲနဲ့တော့ဖောက်ပြန်တဲ့ဝိညာဉ်ဖြစ်သွားပြီလို့ဆိုရင်တော့အဲတော့ကြိလေတာဖြစ်သွားပြီဖောက်ပြန်တဲ့ဝိညာဉ်ဖြစ်ပြီဆိုတော့အဲ့ဖောက်ပြန်တဲ့ဝိညာဉ်ကိုဘယ်လိုပြောရမလဲလို့ဆိုရင်အဲဖောက်ပြန်တာကြောင့်မလို့ပင်ပန်းတာအဲ့ပင်ပန်းတာကိုဗမာလိုကနေပင်ပန်းတာကိုပါဠိလိုပြန်လိုက်တော့ကြိလေတာဖြစ်ပြီလို့ပြောကြတယ်ပေါ့နော်အဲကြိလေတာဝိညာဉ်တွေဖြစ်ကြိလေတာဝေဒနာတွေဖြစ်ဖြစ်ပါပေါ့ဗျာနော်အဲ့လိုမျိုးလို့อ๋อคิดได้ขาจ้ะรอแต่ก็ผ่องแจ่มเนี่ยดีเรเนี่ยหนีไปแล้วอติเนี่ยหนีไปแล้วทีแรกเนี่ยไม่หนีไหนรู้ตัวผ่องแ
าบอกว่านี่เย็นๆไทม์ไม่ได้ไหนลูกกูลงออกมาสวยหาไม่รู้เนี่ยถ้าบีกะล่ะပြောอยู่แล้วปิไล่ไปลงอยู่แล้วปิไล่ไปไอ้เมญนาเองแล้วตะคาเนี่ยชิ้นเข้าชูပြီးတော့เองแล้วပဲเปียก็ตอกกล้วยเปียပဲบ่เปียเนาะเออไอ้ลูกสรเอาดีโลอผิดติหาตะเกยสรอติอ่ะนี่ผิดติดาบาล่ะบ่เนาะตะเกยล่ะอติอ่ะนี่ပြီးတော့ဒီပြန်မတ်เนี่ยသိတယ်အတိတွေသာထမိမလားဘူးသူရေဒီအလုပ်တွေမဖြစ်သေးဘူးပေါ့နော်တကယ်လို့ဒီအလုပ်တွေမဖြစ်လို့ရှင်လည်းပဲအဲ့ဒီအလုပ်ကနေပြီးတော့ဖြစ်သေးတယ်အဖြစ်ဆိုတဲ့ဟာလည်းပဲမပေါ်ဘူးဒီမှာဗျာနော်အခုတော့အလုပ်တွေကိုလုပ်တဲ့အခါကျတော့ဟောအဖြစ်တွေကလည်းပေါ်လာရောအဲ့ပေါ်လာတဲ့အခါကျဒီအဖြစ်တွေကလည်းပဲအဲဘယ်လိုဖြစ်တယ်လို့ဆိုတာတော့မသိဘူးလို့ပြောရမှာပေါ့နော်အဲ့ဘယ်လိုဖြစ်တယ်ဆိုတာမသိတဲ့အခါကျတော့ဒီအဖြစ်ကိုအပြောတာဒီဖြစ်ကဘာတွေဖြစ်တယ်လို့ထင်တော့အတုတရားလို့ဆိုရဟောင်းဒါသူတို့ပြားတော့သူ့ဟောရတယ်သူတို့ပြောခဲ့တာပေါ့ဗျာနော်သူလည်းပဲအဲ့ဒီအဖြစ်ကလည်းပဲသင်္ခါရတဲ့အဖြစ်ဟုတ်တော့ဟုတ်ကိလေသာအဖြစ်ပဲလို့ပြောတာပေါ့ဗျာဟုတ်ပါဗျာဘာကိလေသာတုံးလို့ပြီးတော့အတုတရားကိလေသာပေါ့နော်ဟုတ်ပါဗျာဒီအတုတရားဆိုတဲ့အရာလေးကတောက်တာဘာဖြစ်လဲသူရင်းကျက်လာတဲ့ခါကျတော့ပရိယုတ်ထာတာဟောကိလေသာပဲဗျာဟုတ်အကိလေသာဆိုတာတော့ပြန်မတဲ့ဟာပရိယုတ်ထာတာဆိုတာအဲ့ဒီပြန်မမှုယထလာဘဝမှုဤထကြွတောင်းကျမ်းလာတာပေါ့နော်အဲ့ပြန်မမှုဤထကြွတောင်းကျမ်းလာပြီလို့ဆိုတဲ့အခါကျဘာဖြစ်ပါလို့လို့ဆိုတော့ဝိတိတ်ကမဆိုတဲ့လိုကျူးလာတယ်ဆိုလိုတာတော့စိတ်တည်းနေလို့မရတော့ဘူးလက်လက်ပါလာပြီပါးစပ်လက်ပါလာပြီเออโกเล่อ่ะบ่าอชูนี่แหละบ่าล่ะพี่เดี๋ยวบอกออกมาเหรอเนาะอ๋อไอ้นี่คือจะเอลุสรอกายกาเวทีกามโนกาแล้วสรแล้วอ๋อธรรมะอู้นี่ยောက်ล่ะเนาะเอ้าบ่าบอกอ่ะเลยสรวีไตกมากิเลสาหลุปฐมดีอนุตยกิเลสาสรก็ด่าไอ้นี่แหละกิเลสาบ่เนี่ยเนาะไอ้นี่แหละเป็นมาผู้บ่ป้าแล้วป้ามาပါမှာပြည့်မယ်လို့လည်းသူအိပ်ပြောနေသေးတယ်ဆိုတာမသိရဘူး။ဘာနေလို့မသိရဘူးပေါ့နော်။အဲ့တော့ကိလေသာမှန်းသူမသိရဘူးပေါ့ဗျာနော်။အဲ့ဒီအနုတ္တယကိလေသာကနေပြီးတော့သူကမျိုးစိတ်ကလေးလေးလို့ဆိုရခါကျ။သူကနေပြီးတော့ပေါက်လာတဲ့အရာကြတော့ပရိယုဌာတာကိလေသာဆိုပြီးတော့ထကြွလာပြီ။ထကြွလာပြီလို့ဆိုတာကတော့သူစိတ်လေးကိုတခါတည်းမငြိမ်းနိုင်မတတ်နိုင်ဖြစ်အောင်ဘူးပဲ။ထကြွလာပြီလို့ပြောကြလို့နော်အဲ့လိုပရိယုဒ္ဓတာကိလေသာနေပြီးတော့အဲ့လိုထလာတဲ့ခါကျမစိတ်မထိနိုင်တော့စိတ်မထိနိုင်တော့တဲ့ခါကျဟောဘာဖြစ်လာလဲဆိုတော့လွန်ကျူးလာဟောလွန်ကျူးလာလည်းပဲပြမမှုအပိုင်ဆိုင်ရာကိုလွန်ကျူးလာဖြစ်တဲ့အတွက်ပရိဝိတိတ်ကမကိလေသာလို့ဟောဒီလိုပြောကိလေသာပဲလွန်ကျူးတယ်ဆိုတာကိလေသာပဲနော်အဲ့တော့အဲ့လိုမျိုးလို့ပြမမှုအပိုင်ဆိုင်ရာကိုမျိုးစေ့တွေဖြစ်လိုက်မျိုးစေ့တွေကနေပြီးတော့ခုနလိုဒီအတီးတွေလိုဟာမျိုးဖြစ်လိုက်အပင်တွေလိုဖြစ်လိုက်ပင်တွေလိုကနေပြီးတော့အတီးတွေဖြစ်လိုက်နေဒီချက်သုံးချက်ကခြားခြားလဲပြီးနေတဲ့ခါကျတော့လူ့ပြည့်တယ်ကြီးချမ်းပြည့်တယ်ဆိုတာမရှိတော့ဟောပဲနဲ့တခါတဲ့အကုန်လုံးကိုစိတ်နေရတော့တာပဲလို့သူပြောကြဆိုတော့လူလောကရဲ့မငြိမ်းချမ်းမှုကြီးဖြစ်နေတယ်လို့သူပြောရမှာပေါ့နော်အဲ့တော့တို့ပြီးခဲ့တော့ကပြောခဲ့တော့ကတော့လည်းပဲဒါပရိယုဋ္ဌာဏကိလေသာဆိုတဲ့အသိကိုကျွတ်သွားနေပြီးတော့ချက်ထဲချက်ပြောခဲ့တယ်ပရိယုဋ္ဌာဏကိလေသာကိုထဲချက်ပြောတော့အဲကျွတ်သွားလဲရှိပြီးသားမို့ပြောနေတာပါဘယ်ကျွတ်လို့ညာနေဆိုဘယ်ပြီးမှလဲတဲ့ရပါတော့အဲဒါပဲလို့လည်းပဲသူများပြောထားတဲ့ဟာကိုအဲတကားနဲ့ချားတာပေါ့နော်တကားနဲ့ချလိုက်တော့အေးဒီလိုတော့ဖြစ်ဒီလိုတော့ဟုတ်တယ်ဆိုတော့နော်လောဘတို့ဒေါသတို့ဓာရီကိုအဲကိုကကြောက်တာလေးလောက်တယ်ပုံပဲနဲ့လူမှလောဘကဘယ်လိုဖြစ်လို့လဲဒေါသကဘယ်လိုဖြစ်လို့လဲဟုတ်တော့ပင်မမှုလောဘပင်မမှုဒေါသဆိုတာပင်မမှုဒီလောဘဘယ်လိုဖြစ်နေတာတို့ဒီဒေါသကဘယ်လိုဖြစ်နေတာတို့အဲဒီမောဟကဘယ်လိုဖြစ်နေတာတို့ဒီမာနကဘယ်လိုဖြစ်နေတာတို့ဒီဒိဋ္ဌိကပင်မမှုကိုဘယ်လိုဖြစ်နေတာတို့ဟောသူကနေပင်မမှုဖြစ်မဲ့ထကြွမှုတွေဖြစ်နေအသိထားမှုတွေပေါ့ဗျာနော်အဲ့ဒါတွေကနေပြီးတော့တခါဘယ်လိုလုပ်ပြီးတော့ဌိနဆိုတဲ့အဲစိတ်ညစ်နေတဲ့ဟာတွေစိတ်ကျိုးနေတဲ့ဟာတွေဖြစ်နေတာတို့ဥဒိစ္စလို့ဆိုတဲ့အဲစိတ်တွေက
แต่ถ้าดีเลยเจ็บพี่อ่ะผมเปลี่ยนว่าพี่อ่ะหนีหนีเลยฮะพี่อ๋อไอ้เรื่องนี้เลยนะคะอาฮิริกาเลยสุดเลยแต่ใครเชื่อเสียสุดาโก้ไม่ตีหรอกคนนั้นประตูนี้ละเซนนี่ละฮะเซนนี่ละฮะไอ้ดูเรื่องเนี้ยเซนนี่ละเซนนี่ละเนี่ยตัวนั้นไอ้คนไอ้ตัวนี้ไม่เลือกเลยฮะพี่อ๋อตัวไม่ตีหรอกอุตวาลุสุเรขจาฮะตู้เลยเวทว่าเงียมาฮะเอลูมิโอลูตู้เจ้าอะมาฮะมันตีรอเอลูมันตีได้สิจัดดีด่าท่าลาลาโรสิกิลิดาเซมาท่าลาลุสตาริโอดีมาเซมิโอลูมิโอจิโดะพิโอเกเรโมยานะดีดีมาเซมิโอโอจันจันยิท่าเรขจาโรจันจันยิลงจูเรကောင်ကိုဖြစ်နေတာပေါ့နော်အဲလက်လက်ထားတဲ့ခါကျတော့လက်လက်ကောင်ကိုကျွတ်ကျူတာဖြစ်နေတာပေါ့နော်အဲသိမကြမ်းတကြမ်းကံလုတ်တဲ့ခါကျတော့ဝကြမ်းတကြမ်းကံကိုဖြစ်နေတာပေါ့နော်အလုံးကိုနူးညံ့တဲ့အဲထတာမျိုးဖြစ်တဲ့ခါကျတော့အလုံးနူးညံ့တဲ့ကံကိုဖြစ်နေတာဆိုတော့ကံကိုလွန်ကျူးတဲ့အချက်ကိုအချက်၄ချက်ပေါ့အဲလွန်ကျူးတော့လွန်ကျူးတာပဲလွန်ကျူးတာဖြစ်ပေမဲ့လို့လည်းပဲသူ့လွန်ကျူးတာကြတော့ဘယ်လိုပြောရလဲတော်လို့ဆိုလဲတက်တာဖြစ်နေပေါ့နော်အဲသူ့ရဲ့လှုပ်ဆောင်ချက်တွေပေါ့နော်အဲ့ဒီလှုပ်ဆောင်ချက်တွေအဲအဲ့ဒီလှုပ်ဆောင်ချက်တွေကဘာဖြစ်လို့တော့လဲဆိုသူကပင်မမှုဘိုက်ဆိုင်ရာတွေရဲ့လိုကျူးချက်တွေဖြစ်လို့ပေါ့သူ့ကိုဒါဝိတိကမကိလေသာလို့သူပြောတာပေါ့ဗျာနော်အဲ့ဒီဝိတိကမကိလေသာဘာကိုဖြစ်စေမှာတုံးလို့ဆိုလဲခါကြတော့တခါထပ်ပြီးတော့အဖြစ်ကိုဖြစ်စေကြအောင်တော့ပါပေါ့ဗျာအဲ့ဒီအဖြစ်ကဘာဖြစ်တော့လို့ဆိုရင်တော့ပြမန်းတဲ့အဖြစ်ပဲအဲ့ဒီပြမန်းတဲ့အဖြစ်ကြတော့သူ့အချက်လက်ကလေးတွေအစိမ့်စိမ့်ပြောတဲ့ခါကျသူ့ရောအချက်ခုနှစ်ချက်ရှိကြရတော့ဒါလည်းကျုပ်တို့ကနေဖော်ထုတ်နေတာမဟုတ်ပါဘူးညာတော့ကြီးတာဖော်ထုတ်ပြပြီးသားဖြစ်လို့ကျုပ်တို့ကနေသာတွေ့တာကိုကျုပ်တို့ရဲ့ဒီလူအဖြစ်ထဲမှာအချိုးကျအောင်ဖြာကြည့်လို့သိရတဲ့အရာပေါ့ဗျာနော်ပထမတစ်ချက်ကဘာလို့လို့ဆိုတဲ့အခါကျတော့အနုတယဆိုတာကအဲကာမရာဂနုတယလို့ပြောတယ်ပေါ့နော်ကာမရာဂနုတယဆိုတော့သူကျူးလို့နာကကာမရာဂတွေကိုကျူးလို့နေသွားတော့ညာကာမရာဂတွေဆိုတာအသေးနာနာရတာအတွေ့အထိအပိုင်းဆိုင်ရာတွေနဲ့သူ့ရဲ့မဆက်မှုဟာရာဂလို့ဆိုတာတော့သူကြီးနေမှုလို့ပြောပါပေါ့နော်သူရဲ့ဆွဲနေမှုလို့ပြောရင်လည်းဖြစ်ပါတယ်နော်အဲ့ဒီသူဆွဲညှိနေမှုအပိုင်းဆိုင်ရာကအဲသူခံစားရတဲ့အဲအခြေအနေဖြစ်ဖြစ်သူဆွဲညှိနေတယ်ဖြတ်နိုင်ဘူးအဲသူအတံပဲဖြစ်ဖြစ်သူဆွဲညှိနေတယ်ဖြတ်နိုင်ဘူးအနမဲဖြစ်ဖြစ်သူဆွဲညှိနေတယ်ရတာပဲဖြစ်ဖြစ်ဆွဲညှိနေတယ်အဲအတွေ့အထိပဲဖြစ်ဖြစ်ဒီအတွေ့အထိကိုမမေ့နိုင်ဘူးသူနေတယ်ဆွဲညှိနေတယ်အဲ့လိုဆိုရင်တော့အသေးသာနိုင်ရတာအတွေ့အထိဆိုတော့ကာမပစ္စည်းတွေပေါ့ဗျာနော်အဲ့ဒီကာမပစ္စည်းတွေကိုသွားနေပြီးတော့သွဲကြီးပြီးတော့နေတဲ့ဟာကိုကာမရာဂလို့ပြောတာပေါ့နော်အဲ့ဒီကာမရာဂကိုဒါသွားနေပြီးတော့သွဲကြီးရာရသူ့ကိုယ်ထဲမှာအိတ်ဟောအဲ့ဒါကိုကာမရာဂဒုတိယလို့သူပြောတာပေါ့ဗျာနော်အဲ့ဒါပါလဲဆိုဖြစ်တယ်ပေါ့ဟုတ်ပြီနော်ကာမရာဂဒုတိယဖြစ်တယ်ကာမရာဂနုတ္တိယပြီးတော့ဒီကာမရာဂတွေလားကာမရာဂကိုဘာမှမလုပ်တဲ့သူလေလို့လည်းမရှိနိုင်ဘူးလားပေါ့နော်လူလောကမှာဒီအသင်းနောက်မလိုက်တဲ့လူလေလို့လည်းရှိနိုင်တယ်အသနောက်မလိုက်တဲ့လူလို့လည်းရှိနိုင်တယ်အနတ်နေအရသာတွေအတွေ့အထိတွေနောက်ကိုမလိုက်ဘူးမလိုက်တဲ့သူလည်းရှိတယ်ပေါ့နော်ဒါလို့ဆိုရင်အဲ့ဒီသူကလူဆိုရင်အိတ်နေတဲ့ကိလေသာမရှိတော့ဘူးလားလို့ဆိုလည်းရှိတာပဲပါအိတ်နေတဲ့ကိလေသာရှိတယ်လို့ပြောတော့ဘဝရာကဒုတိယပေါ့ဗျာနော်။အော်ဘဝဆိုတာဘယ်လိုလဲလို့ဆိုတဲ့အခါကျတော့အေးငါငြိမ်းချမ်းတဲ့ဘဝရနေတာဟာ။ဒါလိုပြောရတာမဟုတ်လားနော်။ငါကတော့ရုပ်တွေကိုရှုနေလို့မလို့ဘယ်လိုဘက်ကိုဒီကာမောရဲ့အသင်းဆွဲတာအတန်အနတ်ရတာအတွေ့အထိတွေဆွဲတာမရှိဘူးဗျာပေါ့နော်။ဒါကာဝရာကဒုတိယကနေလွတ်မြောက်နေတယ်လို့ဆိုတဲ့အခါကျတော့အဲ့ဒီကဘာလို့ဘဝရကသွားပြီးတွေ့နေတာကြာနော်အာငါတို့ကလွမြောက်နေတဲ့သူဟာပေါ့နော်အာငါတို့ကလွမြောက်နေတဲ့သူဟာဆိုတာဟုတ်တာပဲသူပြောတဲ့အတိုင်းပဲအဲအသင်းတွေ့တဲ့ဟာမျိုးကတော့သူလွမြောက်နေတာတော့အမှန်ပဲဗျာနော်တော့အတန်းတို့အနတ်တို့ရတာတို့လည်းပဲသူ့အနေနဲ့ကြိုက်တာလည်းမရှိဘူးဗျာနော်မမောတာလည်းမရှိဘူးဗျာနော်
เอลูยวนชาเสซุฏฐาเยลูแลก็ไม่ชี้บ่เปียเนาะไอ้รออเสนานานยาสาอตุฐิ5ခုရှိတယ်5ခုလုံးကိုဘုရားကမှမမောမဆက်နေတယ်ဆိုတာလည်းမရှိဘူးအာရွှေရှာဆက်ထုတ်နေတယ်ဆိုတာလည်းမရှိဘူးပေါ့ဗျာတော့သူကအဲ့ဒါတွေကိုအတိတောင်းမှမထားပဲနဲ့သူကဘာအတိတွားထားလိုက်တယ်လဲဆိုတော့အဲ့ဒီအခြင်းနေရဲ့အခြေခံဖြစ်တဲ့ယုတ်အတန်နေရဲ့အခြေခံဖြစ်တဲ့ယုတ်နတ်နေရတာတွေအတွေ့အထိကလည်းတကယ်ကြတော့ယုတ်တည်ကြီးတဲ့ပဲပေါ့လားအဲယုတ်တည်ကြီးတဲ့ဆိုတော့အဲ့ဒီယုတ်တည်ရဲ့ဖြစ်ပျက်တွေကိုကြည့်လိုက်မယ်အဲ့ဒီယုတ်တည်တောင်းမှမရှိတော့တဲ့အဖြစ်အပျက်ကြီးတာပါသူကကြည့်လိုက်မယ်ဆိုရင်ယူမနဲ့အာယူပါကိုကြည့်ပြီးသွားတော့ဗျာကဲယူမနဲ့အာယူပါရောက်ပြီလို့ဆိုရင်တော့သူစေသူဘာမှမဆွဲဘူးလားနဲဘာမှသူ့အနေနဲ့ဒီဆွဲကြည့်နေတာမရှိဘူးလားပေါ့ဗျာတော့အဲဘာဟုတ်မှတတ်သွားနေတဲ့ราคาဖြစ်နေတာမရှိဘူးလားပေါ့เออเอราเลยยุบยากะอยุบยากะโหลโดยนะคู่ก้าวยากะโหบวยากะโหลบอกว่าพอเปียเนาะครับบวยากะชื่อล่ะเปียเนาะเอไอ้บวยากะเลยเวะก็เลยเวะตู่ที่มาล่ะไอ้เฉยไอ้เปียเนาะครับเนาะตู่ลุกขึ้นน่ะกะเอยุคดิเวะจี้เลยเอยุคไม่ชื่อในหาดิสีอธิตองก็ตั้วหนีไปแล้วจี้หนีเลยโหลสุดเลยအစင်းနေတဲ့အနေနဲ့ရတာတွေအတွေ့အထိတွေကိုသူသိနေတာဖြစ်ပါမလားဗျာတော့သူလောက်တာကအစင်းနောက်လည်းပဲလိုက်တဲ့လုပ်ငန်းမလုပ်ဘူးအတန်နေနဲ့ရတာတွေအတွေ့အထိတွေနောက်လိုက်တဲ့လုပ်ငန်းလည်းမလုပ်ဘူးလို့ဆိုတဲ့အခါကျတော့ဟုတ်ပြီနော်ဟောကာမရာဂမဖြစ်ဘူးကာမရာဂမဖြစ်လို့ဖြစ်တယ်ဟုတ်တယ်ဘုရားဘုရားကားတယ်ဟုတ်တယ်ဟုတ်ပြီအမအထားရတယ်မဟုတ်လားนาดีวงเป็นอะไรมาอ๋อหอบไปหอบไปโอเคโอเคละอยู่หอบเก็บว่าหอบเก็บว่าหอบเก็บว่าชอบชาเออทุกข์ว่ะโอเคอ่ะสรุปแล้วเนี่ยเอลูเวตาภายากะไม่ရှိတော့ပြီမဲ့ခုနတော့ယူပယากะလည်းပဲတတ်ချင်တတ်နေတာဟာဗျာเนาะမှန်ပါဗျာတော့မဟုတ်လည်းပဲယူပယากะမရှိတော့မှတော့အယူပယากะလည်းတတ်ချင်တတ်နေတာဗျာเนาะအဲ့တော့ယူပယากะနဲ့အယူပယากะနှစ်ခုပေါင်းတော့ဘဝယากะလို့သူပြောတာပေါ့เนาะယူပကိုဆွဲရင်ဖြစ်ဖြစ်အယူပကိုဆွဲရင်ဖြစ်ဖြစ်ရုပ်မရှိတာကိုဆွဲရင်ဖြစ်ဖြစ်ရုပ်ကိုဆွဲရင်ဖြစ်ဖြစ်ပေါ့เนาะအသေးသာနှမ်းရတာအတွေ့ဆွဲတာတော့မဟုတ်ဘူးဟုတ်တော့အသေးသာနံရတာအတွေ့ရတော့လူတော်တော်ဆွဲကြည့်နိုင်ဆွဲညို့နိုင်တဲ့အနေအထားရှိတာပေါ့လားအမှန်ပါဗျာအသေးကလည်းပဲတော်တော်လန့်လန့်ပါပါအသေးသူလို့ရှင်တော့မလီမကြည့်ရလို့မကြည့်ပဲကိုမနေနိုင်တာပေါ့နော်အသားကလည်းပဲတော်တော်ကောင်းကောင်းတန်းတန်းလေးပုံစံတာရှိနေပြီဆိုတော့အသားလည်းဒီအသားလည်းနားမထောင်ပဲကိုမနေနိုင်တာနော်အဲ့လိုပဲအနားကလည်းအလုံးမွေးကျူနေတယ်အရသာလည်းအလုံးချုံမြိတ်နေတယ်အတွေ့အထိကလည်းအင်မတန်နူးညံ့သိမ်မွေ့ပြီးနေတယ်လို့ဆိုတာတော့ဖြင့်သူကနေပြီးတော့အဲ့ဒါနောက်ကိုမလိုက်ပဲကိုမနေနိုင်တော့ဘူးမဟုတ်လားကဲဒီငါးခုကနေလွတ်အောင်ဆိုလို့ရှိရင်တော့ယူမပဲရှုတယ်အာယူမပဲရှုတယ်ဆိုတော့လေဒီကာမရာဂတော့လွတ်သွားပြီပေါ့နော်ကာမရာဂလွတ်သွားပြီပဲကိုဘာရာဂဖြစ်တယ်လို့ဆိုတဲ့အခါကျတော့နော်ဟောဘဝရာဂဖြစ်တယ်ဗျနော်အဲ့ဒီဘဝရာဂနုတရားဟုတ်ကဲ့ဗျာနော်အဲ့ဒီအဖြစ်ဖြစ်တာပဲဗျာနော်အဲဘဝရာဂနုတ္တိယအဖြစ်ဖြစ်သလားအဲခုနကတော့ကာမရာဂနုတ္တိယဖြစ်တယ်ပေါ့နော်ဒါနုတ္တိယနှစ်မျိုးတော့ဖြစ်ပြီးသွားပြီလေနော်ဒါပြေဘာနုတ္တိယမြန်နောက်ထပ်ရှိသေးတော့ဖြစ်တော့အဲဘဝရာဂနုတ္တိယပဋိက္ခာနုတ္တိယဆိုရှိသေးတယ်ဗျာနော်ပဋိက္ခာနုတ္တိယဆိုတာပဋိက္ခာဆိုတာကတော့ဟိုတပတ်တူမှာအပေါ်မှာအညိုးထားတာပေါ့နော်မှန်ပါဗျာอ๋อไอ้อย่างใบเสียอ่ะแหละเว้ยซื้อน่ะเว้ยเปียเนาะใช่ครับตู้ชื่อโหลแล้วหมอกูหอบป่ะเนาะหมอกนี่ล่ะเปียเนาะใช่ครับอ๋อไอ้ห่าแล้วเว้ยอนุติยาเว้ยเปียตู้แล้วเว้ยซื้อน่ะเว้ยเนาะใช่ครับปฏิกาอนุติยาปีได้ครั้งจ้ะรอมานาอนุติยาสุเป็นงาหมอกดิโหลผิดตากว่าสุดแล้วอ๋อตู้อภิเษกกูตัวนี่ไปแล้วแต่คราอภัทเสยปีดิกาล่ะดาตู้เว้ยสุดแล้วแล้วมาถองปีหนีไปบ่เปียใช่ครับไอ้ห่าก็มานาอนุติยาเลยบ่รู้เปียออกมาบ่เนาะ
เอ้ยลูกผมเนี่ยมีมาเลยสิว่าเนี่ยมีมาที่คู่กูกูไปตัวนี้ก็ด่าว่าหูด่าลูกสิว่าไม่เสร็จนี่ลูกสิเนาะโอ้ดีฐานุติยาสิเนาะโอ้เอ้ยอะไรสวยเลยพ่อเนี่ยเนาะที่ผิดเลยมานานุติยาเลยผิดเดดีฐานุติยาเลยผิดเดตุ๊กพี่จีน่ะพี่มาไว้บ่เนาะเอ้ถ้าเวลาลูกมีได้ขนาดเนาะวิธีกิจานุติยาสุบิโดนขนาดเนี่ยยมตันติยาบ่เนาะไอ้ยมตันติยาเนี่ยหนีเนี่ยได้หากตุ๊กพี่มาเก่งจังเนี่ยเนาะเอ้อน่ะกูอนุติยาเลยสุบิโดนบ่เนาะนอกจากได้กระจาอวิชชานุติยาสุบิโดนไม่ติดหรอกอ๋อไม่ติดหรอกเว้ยก้าวมาดิไม่ติดหรอกเว้ยหลูบาเอ้อน่ะบ่เว้ยแต่อ๋อเดี๋ยวမျိုးหลูซวยนี่เดี๋ยวหลูแล้วไม่ชี้หูล่ะเปียอ๋อเอ้ออีอนุติยาก็เลยเว้ยตุ้ยมาลาไอ้นี่ล่ะเปียเนาะแกไอ้อภิชิต9คู่ป่ะเนาะกามรากานุติยาวารากานุติยาปฏิกานุติยามานานุติยาทิฏฐานุติยาวิจิกิจฉานุติยาอาวิสานุติยาဆိုတော့เออเปียဒီအလုပ်တစ်ခုကိုအပြောပြပြအပြုပြအနေပြလုပ်ပြီးသွားပြီလို့ဆိုလို့ရှိရဲ့အဲ့ဒီလုပ်တဲ့ဟာကမဟုတ်နေတဲ့အတိုင်းဘုရားလည်းလုတ်တာပေါ့ဘာလို့ဆိုသူတီတော့ကိုကမဟုတ်တာနဲ့တီးတာမဟုတ်လားဘုရားတီးနေမှာတော့သူလုတ်တာလည်းမဟုတ်တာလုတ်တာပေါ့နော်ဘုရားလုတ်တော့လည်းပဲသူ့အနေနဲ့ဒီအဖြစ်ခုနှစ်ခုတည်းကတစ်ခုကတည်းကသူ့စီမှာလာပြီးတော့ဤကပ်ပြီးတော့အိတ်လာလာအိတ်နေမှာပဲမဟုတ်လားဗျာနော်ဟောဒါကြောင့်မလို့ဟောဒီအဖြစ်ခုနှစ်မျိုးတည်းကတစ်မျိုးမျိုးဖြစ်တယ်ပေါ့နော်အဲဒီအဖြစ်ခုနှစ်မျိုးကဒါပြည့်သူကဟောเวมาผิดตาตรงนั้นเลยขันธ์มาผิดตาครับเว้ยเปียตุ๊ดเนี่ยเมษีฤดูนาฤดูขันธ์กูฤดูโทราเนี่ยขันธ์ฤดูไม่รู้ล่ะจุตุมาขันธ์ตัตตาฤရှိတယ်ปัตตตัตตาฤရှိတယ်ตุ๊ปญาณตัตตาฤရှိတယ်ဟုတ်เนาะภောက်ญาณตัตตาฤရှိတယ်ติมิญตัตตาฤရှိတယ်ဒီချက်5ချက်ကိုขันธ์5ပါးဆိုတော့ဒါတော့ဘယ်ကောင်းလဲဖြစ်ကောင်းလဲဖြစ်နေပါမို့လားဒီขันธ์5ပါးပေါ်มาပဲဒီအတုတရားလည်းလာဖြစ်တာဗျာเนาะလုတ်တော့ကလည်းဒီခန္ဓာ5ပါးပေါ်မှာပဲလုတ်ခဲ့တာပဲမဟုတ်လားတိတော့ကလည်းပဲဒီခန္ဓာ5ပါးနဲ့ပဲတိခဲ့တာမဟုတ်လားမှားတော့မှားတဲ့အတိတိပြီးမှားတဲ့အလုတ်လုတ်ပြီးတော့မှားတဲ့ဒီဖိတ်တက်နေတဲ့အရာပေါ့เนาะဟောဖြစ်တော့တာပေါ့လို့သူပြောကြတယ်เนาะအဲအဲ့ဒီဖြစ်တာကိုဘယ်လိုပြောအောင်လဲဆိုတော့ဒါတော့အတုတရားတွေဖြစ်တာလို့ဟောဝိဘတ်တွေလို့သူပြောရတာပေါ့เนาะวิเวกมันเนี่ยได้ก้านจองสังฆะกันลุลุผิดแต่อภิวิเวกมันเนี่ยได้หาอนุตยาปาฏาอยู่ได้เลยคือပြောကြတယ်ဗောเนาะဒီอนุตยาฎัตติဖြစ်တာကိုဒါပြောဆိုတော့วิเวกติဖြစ်တာလို့ဒီလိုပြောတာဗောเนาะเออလို့ဆိုတော့ဒီวิเวกติဖြစ်တာဘောပါမိပြီးခါလာဒီวิเวกติကကိုဖြစ်နေပြီဆိုရဲ့လူကအာယုန်နေလည်းပဲမျက်စိပါတော့လည်းပဲအချင်းနေလည်းကြည်တာဟုတ်ရနော်အာယုန်ပါတော့နားပါတော့အသံနေလည်းနားထောင်တာပေါ့နော်တခါအနတ်နေလည်းပဲအရသာတွေလည်းပဲအတွေ့အထိတွေလည်းပဲလက်ခံတာပေါ့နော်အဲအနတ်နေရသာတွေအတွေ့အထိတွေလည်းလက်ခံတယ်ဆိုရင်တော့အဲ့ဒီအချင်းနေအသံနေအနတ်နေရသာတွေအတွေ့အထိတွေကသူ့မျက်စိဘောက်ကနေအဲခေါင်းထဲဝင်လာအဲ့လိုနားပေါက်ကနေဝင်လာနှာခေါင်းပေါက်ရှာပေါက်ဒီကိုယ်ကာယအပေါက်တွေကနေပြီးတော့အုတ်တော်ထဲဝင်လာအုတ်တော်ထဲဝင်လာတော့ခုနတော့အနုတရတွေကိုသွားသွားပြီးတော့နှိုးတော့လာသူကတင်ပါဗျာသွားသွားပြီးနှိုးတော့အနုတရကအဲ့ဒီကိုမြင်ရတဲ့အခြင်းကိုကြားရတဲ့အသံကိုခံစားတွေ့ထရတဲ့အနံ့အရသာတွေ့အဲ့ဒါတွေကနေလာနှိုးလိုက်တဲ့အခါကျတော့ဘာတွေသွားတူလဲသိတော့ကိုအနုတရအလျောက်တိုင်းตู่ลาขัดตาโหยาเนาะลาพี่ที่ขัดไล่ได้คาจะรอตัวนี่พี่รอยาตะคู่โหยาตะคู่เนี่ยที่ขัดไต่ขัดไล่ได้ဆိုလို့ရှင်တော့ตู่ဒီตะคู่ก็တော့ถั่วลามาပဲမဟုတ်ล่ะဗျာอตําบลันဖြစ်ဖြစ်လဲถั่วลามั้ยဟုတ်တော့ล่ะเนาะจุๆငယ်ๆတော့อ่ะဒုတိယสภาติกาลาหลอกมาဆိုတော့มีจิตสภาလဲไม่ရှိတော့ဒီโหเรจောက်แค่บ่ဗျာบาเรอีจีนจောက်ဆိုเรจောက်แค่อเป่เลี้ดิบ่เนาะအထီလေးတွေတက်နေတဲ့ဟာမျိုးလို့အခတ်နီနီဝါဝါလေးပေါ့နော်အဲ့ဒါလေးကိုတန်တုံးကလေးနဲ့တခါခတ်ထုံတော့ပို့လိုက်လို့ရှိရဲသူကလည်းပြီးပြီးထွက်လာတာဗျာနော်တကယ်တမ်းကတော့ဒီကြောက်ခဲကကြောက်ခဲတိုင်းနေဘယ်တော့မှမထွက်ပါဘူးဗျာနော်အ
เออดีตันโนอะไรตันโนไหนเนี่ยแค่บ่าวเปล่าที่จ้องเรื่องดีตันโนเนี่ยที่ลูกปลายตาเนี่ยเขาบอกเนาะอ๋อมีเท่าไหร่เนี่ยเนาะอ๋อเอลูสุเรศาจารอ๋อลูไอ้ยันคู่ที่ขั้นเลยจะโดนทุกคนทั้งหลายหาลูกเนาะเจ้าดูเงี้ยดูเงี้ยดีเกียร์เลยดีกว่าเออเอลูมีอะไรเลยมีอะไรบ้างเนี่ยเนาะเจ้าดูคู่เลี้ยงสิ่งเดียวนี่จ้าเนี่ยทีเลี้ยงสิ่งเดียวเลยจะรู้ว่าจะขันนักคู่ที่ขั้นยาที่ใส่ยาเนี่ยเนาะเลี้ยงสิ่งนั้นทั้งหลายมาเข้าลาบอย่างเนาะเออเอลูยี่เลยเจ้าดูน่าจะมาชี้นี่เด้คุณอาที่โอนเอาสุดเลยที่ซอเวบอดเนาะไอ้ที่ซอเวโอ้ที่ดูอภิมักการนี่ก็เช่นสุดเลยตามสุดเลยน่ะยาตาด้วยที่สุดเลยอายุเนี่ยนี่ตาที่แค่ปีตอนมุด้วยสุดเลยหาคู่ว่าเท่าไหร่อุตส่าห์ชอบคู่พี่สาวมาบอดเนาะไอ้ที่ด้วยห้าวเย่เช่นเดียดันเดียนั่นเดียยาตาเดียด้วยด้วยที่ดีดีเย่เอราเรียนี่ตัวพี่ก็ที่ขั้นเลยลูกเชียร์ตัวเล็กทั่วละราอย่างเนาะไอ้ทั่วละราป่าเลยลูกเนาะตู้ชี้ได้ทั่วละราไม่ยาวละแต่แกลูกนู่นเดียร์ลูกทาร์เรฮาริยามหัศจรรย์ลูกทาร์เรลูกเชียร์ตาตานู่นเดียร์เหรอเนาะตามารากานู่นเดียร์พ่อรากานู่นเดียร์ปีกานู่นเดียร์มานานู่นเดียร์เศรษฐานู่นเดียร์วิจิตรานู่นเดียร์เหรอเนาะเอาไว้ด่านู่นเดียร์สุดาดีนู่นเดียร์เชมิโอตัวนู่นแกนู่นเดียร์คนมีโอ้ตัวนู้นละเองตัวนู้นละไอ้นู้นละเราบ้านู้นละมาเราลุกเลยเนาะคุณอาตัวโนบะโดดะโมหะมานะเดชีวิกิตาทีนาเมตทีนาอุติสะไอ้ดิกาโนดะบาสเหรอกี่ได้ท่าได้ดิท่าละนะเนาะเออไอ้ลูกสุดอตู่มหัศจรรย์ตัวพี่ก็เล่าเลยลูกแต่เนี่ยที่ขั้นละที่ขั้นเลยลูกมั้งลูกกิเลสอะไรท่าละล่ะรู้จักจังเนาะที่กิเลสอะไรท่าเลยข้าจะเอาเลยวันนี้นายพี่บีก็ละอภิโอรีอภิโอรีนี่รีเนี่ยเลยเว้ยโลภะเฮียอภิโอโทสะโมหะสัตตะเฮียอภิโอรีอภิโอรีนี่รีก็รู้ท่าละล่ะพ่อเนาะแค่จะรู้จังเนาะที่ตอนเดียก็เลี้ยงเราคนอาเนาะเออเราอยู่ดูที่ใจยาหุยาเปล่าลูกไม่ยาลิ้มเอวเนาะกูรู้มีรู้เบี้ยวเลยสักกาดูสักกาดังนี้แต่หน้ากันนี่ไล่เบี้ยวร้านเราเราดำคงไม่บอกยาโอ้ดีสักกาฮะลู่เย่เบี้ยพี่เด็กดีที่ยาวเด็กยาวเลยลูกสาวที่พี่สาวละแต่แกลู่พี่เด็กมาแต่แกชี้ละแต่แกหกละกว่านี้พี่รอกูเย่อันที่เนี่ยกูพยายามสิขาพี่รอนี่ละล่ะอยู่ล้วนเลยไม่ยากเนาะไอ้ลู่มีล้วนลู่ชี้เนี่ยที่วัดกูเย่ตะกูเนี่ยตะกูที่สาวพี่สาวละเจ้าจูบจูบพี่สาวละเล่บ้านนี่เพียฮะอ๋อลูกเรากำลังยิ่งช้ามือกูจะแก่เล่นแต่ไปหรือราตีพี่อ๋อถ้าจะบอกลูกที่เล่นแต่เพียแต่ที่มันยิ่งช้ามืออยู่มันยิ่งช้าจ้องเพียแต่ยาอยู่ไม่รู้ก็อะไรพี่น้องมันเดียร์ย้อนละบ่เนาะเพราะส่วนมันเดียร์ลูกสาวลูกมันสาวได้เดียร์ลูกสาวว่าแบบเนาะเดียร์สุราก็ลูกสาวได้เดียร์มันเดียร์สุราก็ลูกมันสาวได้เดียร์ไอ้ลูกมันสาวได้เนี่ยอย่างกูลูกมันสาวได้มานะตีตัวไปยืนสุดเลยทีเออดูว่าในวิดีโอฮอลลูกสาวได้เนี่ยหาไปสาวไม่ยอมมาพูดแล้วอ่ะไอ้นั่นสิลูกยิ่งช่างจะมาพูดแล้วอย่างเนาะไอ้ลูกยิ่งช่างอ๋อด้วยไอ้ที่เช็ดดูเจ็บบ่เนาะไอ้ทางลี้กูไปแต่ดูว่าในวิดีโอน่าเลี้ยวจูด้ามาบ่เนาะแต่แกตั้งยืนเจ้าก็ยากไปทีที่นั่งยืนเจ้าได้ก็เลิกที่จะมาบ่เนาะอุบาทุกเมื่ออาบีซากูเป็นลูลีตัวเนี่ยเป็นนั่นล้านใจนอนนักข้าศึกเลยทีเดียวเป็นยาเป็นแหล่ผาลาเป็นแหล่ผาลาลูกสาวว่าในที่ท่าบีบีลูกเลยเชี่ยแต่แกบีซายาวงารอมาได้ตัวมาใกล้ความโหระไอ้ลูกตัวจีเนาะมาในอะไรไม่เอาเพื่อนนี่ลูกยาวมาแล้วไอ้ฮอบีไอ้ลูกมีลูกเขียวเนี่ยที่เปลี่ยวสุดเจ้ากูแต่แกกูกว่ากูพอจะติดขับไปที่ไหนจะพาไปหรือรู้เปล่าก็เนาะแกทารีเว่ยตู้จีนแล้วทารีขับไปรู้ชุดจ้าเอาอย่างเนาะ